အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဖိတ်တင်စွာရေ2024ခုနှစ် match match လ၃လပိုင်းအတွက်သုခချေပွင့်တဲတော့ဘီဟောစံကြီးကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဒီဟောစံညောနာမည်မိမာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရသေးဆိုရင် subscribe link ညီအပေးသွားကြပါ Like ရယ် Share နဲ့လုံးွေးသွားဖို့မမေ့ကြပါနဲ့တော့ခင်ဗျာအားလုံးသောချစ်မိတ်ဆွေချစ်ဗလံပေါင်း စေချန်သားချင်းကိုကြီးကျမချင်းဧည့်ဆောင်ကြပါစီလို့လဲကျွန်တော်တို့ရဲ့မင်းသင်ကား channel ကနေဆုတော်မြတ်တာပို့တာလိုက်ပါပါခမောင်ကဲကုသလက်ပြီးတော့ဆရာကြီးဟိန်းနေဇော်ရဲ့ဒုက္ခကြေပွင့်တဲတော်ပင်ရဟန်းညီကွန်ဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခမောင်မအားရဲ့ကဲတနင်္ဂနွေသားသမီးတွေအတွက်အာယုံပြုပြီးတော့တဲတော်ချိုးပါလေပြီးရင်တနင်္ဂနွေသားသမီးတွေအတွက်လည်းတဲတော်ကခုနှစ်ချက်ချပြီးတော့ကျွန်တော်တို့ကံကြမ္မာကိုဆက်လက်ပြီးတော့ဖတ်ကြားပေးမှဖြစ်ပါတယ်နံပါတ်1ကတနင်္ဂနွေသားသမီးတွေရဲ့အလောအကြီးနဲ့ပတ်သက်တဲ့ကံကြမ္မာရတဲ့ကြေပွင့်5ပွင့်ဆိုတဲ့နိမိတ်ကြပါတယ်နော် ကျဲပွင့်ကိုပွင့်ကျဲပွင့်ကိုပွင့်နမိကကြတော့ကျဲပွင့်ရဲ့နမိကကြတော့အောင်မြင်မှုတွေကိုညွန်ပြလာပေါ့အဲ့တော့ဒီနေ့ချိန်မှာတနင်္ဂနွေသားသမီးတွေအတွက်ကံစတာကောင်းလားမကောင်းလားဆိုရင်ကံကောင်းခြင်းတွေရှိတယ်။ကို့ရဲ့အလုပ်ကိန်းတွေကို့ရဲ့အကြံအစီတွေကို့ရဲ့စိတ်ကူးတွေကို့ရဲ့ရည်ရထားတဲ့ကိစ္စတွေကို့ရဲ့ဉာဏ်မှန်းထားတဲ့ကိစ္စတွေဒေတာပေါင်းဖြစ်မြောက်အောင်မြင်နိုင်တဲ့ကံကြမ္မာမျိုးရှိပါတယ်။ဒါမှမဟုတ်ကပြပါခကြီးနဲ့ပတ်သက်တဲ့ကိစ္စရောနိုင်ငံခြားခကြီးနဲ့ပတ်သက်တဲ့ကိစ္စတွေပြပါအလုပ်ကံရှာဖွေခြင်းနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်တူတူကြကြတည်ငေါန်းကြပြီးတော့အောင်မြင်ဖို့ရှိပါတယ်။အဲ့တော့အလုပ်နဲ့ပတ်သက်ရင်ကံစတာကောင်းတယ် အလုံးမရတုတောတာတို့အလုံးမလသာတောတာတို့အလုံးမကိုမျှောနေတာတဲ့အနေထားကိုရတာမျိုးတွေကြုံအပ်တတ်ပါတယ်အလုံးနဲ့ဗတ်တဲ့အင်ဗလန်ကောင်းတယ်နော်နံပါတ်1ကတနင်္ဂနွေသားသမီးတွေရဲ့ပြည်ပါခကြီးတို့နိုင်ငံသားခကြီးတွေနိုင်ငံသားတင်မောတွေခကြီးသွားဖို့စီစဉ်နေတဲ့ကိစ္စတွေမှာဒီကာလမှာသူသူကြာကြအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်အလုံးကံရရွေလဲကောင်းတယ်နံပါတ်2ကစွန့်မျိုးသားချင်းကိုအကြောင်းပြုပြီးတော့တနင်္ဂနွေသားသမီးတွေညီညွတ်စရာကြုံတတ်တယ်အတိုက်အခံဖြစ်တတ်တယ်အနှောက်အယှက်ဖြစ်တတ်တယ် မိသားစုတွေပူပန်းတတ်တာပေါ့နော်တနေ့ကိုမိသားစုတွေကမိသားစုတွေအတွက်ပူပန်းတတ်တယ်ဆွေမျိုးသားချင်းတွေအတွက်ပူပန်းတတ်တယ်ဘာမဟုတ်တဲ့ကိစ္စလေးတွေနဲ့ကိုယ်ကဆွေမျိုးသားချင်းနဲ့အချင်းချင်းတယောက်နဲ့တယောက်စကားများရန်ဖြစ်ရခြင်းတားလေးတွေကြုံရတတ်ပါတယ်အဲဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာနည်းနည်းတိတိထားပါဒါတော့လူမှုရေးပေါ့လူမှုရေးကတော့ဂျဲပွင့်နှမိတ်ပေါ့နော်မြင်းသီးရက်မဲ့ဂျဲပွင့်နှမိတ်တော့ဒီမှန်ကောင်းမှာဒါကြောင့်လူမှုရေးနဲ့ပတ်သက်ရင်အတိုက်အခိုက်တွေပါလေကင်းမှာနောက်လူချက်လူခင်များမယ်ပေါင်းသင်းဆက်ဆံရေးတွေအဆင်ပြေမယ်ကိုယ်နဲ့ပေါင်းသင်းတဲ့ကိုယ်ရဲ့မိတ်ွေတွေပေါင်းသင်းတဲ့တန်ငယ်ချင်းတွေဟာကို့အတွက်အောင်မြင်မှုတွေတည်ဆောင်လာတတ်တဲ့ကောင်းမွန်တဲ့သတင်းစကားတွေ ယူဆောင်လာတတ်တဲ့အချိန်ကလာဖြစ်တဲ့အတွက်တော့တွေ့ကြုံတဲ့မိတ်ဆွေပေါင်းတဲ့ငွေချင်းတွေကိုတန်ဖိုးထားရမယ့်အချိန်ဖြစ်ပါတယ်။ဒါတော့ငွေကြီးနဲ့ပတ်သက်တယ်နော်တနင်္ဂနွေသားသမီးတွေရဲ့ငွေကြီးကံစားတာ၊စနေဘဝင်းနဲ့ပတ်သက်တယ်ကံတာတာကောင်းမကောင်းဆိုရင်ခွဲပလား10လုံးဆိုတဲ့နမိကြရမှာနော်။ခွဲပလား10လုံးနဲ့မင်းနဲ့အတိုက်ပဲဗျ။ဒီတစ်မိကတော့ကျွန်တော်တဲတော့က90 98ချက်ထဲမှာအာလက်ကီအကောင်းဆုံးဆိုတဲ့ကက်လို့တော့ကြိုးလို့ရအောင်နော်။တက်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 မှာခွဲပလား10လုံးရှိတယ်။ အဲ့ခွပလာတွေကအယောင်နေတောက်နေတယ်ဒါအပါဘာကိုပြောချင်တာလဲဆိုတော့ဒါကိုကိုမျှော်နေနေတဲ့ကိစ္စတွေကိုကိုစီကိုရောက်လာတဲ့တွင်အောက်မှရှိတဲ့မိသားစုတွေကလေးတွေစိတ်ချမ်းသာရတယ်စိတ်ချော်ချွင်ရတဲ့ငွေမိဖြစ်တယ်။အဲ့တော့တနင်္ဂနွေသားသမီးတွေရဲ့ငွေကြေးနဲ့ပတ်သက်တဲ့ကံတာရာဆိုရင်အင်မတန်မှကောင်းတယ်။တော်တော်ကြီးကောင်းတယ်။နည်းနည်းပေါ့အများကြီးကောင်းတယ်။အဲ့တော့ငွေကြေးကိုအကြောင်းပြုပြီးတော့စိတ်ချမ်းသာမယ်။ကိုလိုချင်နေတဲ့ငွေကြေးတွေရလာမယ်။ကိုရှာပွေနေတဲ့ငွေတွေရလာမယ်။ကို့မှာကြုံတွေ့နေရတဲ့ငွေကြေးနဲ့ပတ်သက်တဲ့ပြဿနာတွေငွေကြေးနဲ့ပတ်သက်တဲ့အခက်အခဲတွေပြေလည်သွားဖို့ရှိတာပေါ့နော်။ဒါကြောင့်မလို့တန ဒါတော့ကျမကြီးပေါ့နော်ကျမကြီးနဲ့ပတ်သက်ရင်တော့အစိုးရဉニャကြီးတော့မရှိပါဘူး။ဒါပေမဲ့ဒူးနာလာတို့ဘာလို့အဲ့လိုမျိုးတွေတော့ဖြစ်တတ်ပါလေ။ငငယ်ရရွယ်နဲ့ဒူးနာလာတွေဘာကြီးကြုံတတ်ပါလေ။ဒါတော့ဘာသာရေးနဲ့ပတ်သက်တာတွေကွင်းဆိုဗြိမနနှမိတ်ပါနော်။ဗြိမနနှမိတ်ဆိုကောင်းတယ်။အစ်မဂံမီရာကိုကိုးစားပြုတယ်အောင်နဲ့ရှိတာပေါ့။အဲ့တော့ဒီကလောက်မှာတဲ့တနင်္ခွေသားသမီးတွေရဲ့ထံကိုဘာသာရေးနဲ့ပတ်သက်ပြီးတော့ထူးထူးဆန်းဆန်းဖြစ်စီတွေရောက်ရှိလာတတ်ပါ။ကိရောဝတ်တဲ့ဖြစ်စီတွေဂံမီရာဆန်းဆန်းဖြစ်စီတွေရောက်လာတတ်တယ်။အဲ့တော့ဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေကိုလည်းပဲဂံမီရာဆန်းဆန်းပြုလုံးဆောင်ရရတတ်တယ်။ခါတိုင်းလိုပဲရိုးရိုး အဲ့လိုကကိုယ်နဲ့ပန်းန်းတဲ့ဒေါသတဲ့ပုံစံလေးနဲ့အချိတ်အဆက်မိသွားတာကတို့ဒါမျိုးလေးဖြစ်တတ်တယ်။နောက်တစ်ခုကကျွန်တော်တို့တနင်္ဂနွေသားသမီးတွေပေါ့နော်ဒီကလာမှာကိုယ်ဝင်တဲ့အဋိဌံရလည်းကိုယ့်ကိုပြန်ပြီးတော့ကောင်းချိုးပေးတာဟိုအချိုးဖြစ်တော့တာမျိုးလေးဖြစ်တတ်ပါလားဒါကြောင့်မလို့ဘာသာရေးတွေနဲ့ပတ်သက်တဲ့ကြီးဝဲထားတဲ့ကိစ္စတွေကြီးမားထားတဲ့ကိစ္စတွေဆိုရင်တူတူကြတာအောင်မြင်မှုရနိုင်တဲ့အချိန်ကလာဖြစ်ပါလိမ့်မယ်။နောက်ဆုံးကတော့တနင်္ဂနွေသားသမီးတွေရဲ့အခြေရင်အောင်ရင်နဲ့ပတ်သက်တဲ့ကံကြမ္မာနဲ့အခြေရင်အောင်ရင်နဲ့ပတ်သက်တဲ့ကံကြမ္မာကတော့သူကမြင်းသီးရက်မကရွှေကလပ်ကိုတည်ဆောင်လာတဲ့နမိတ်ပါ။နော်မြင်းသီးရက်မကရွှေကလပ်ကိုတည်ဆောင်လာတဲ့နမ ကနခဏပြောပြပါလေဒီခွယ်ဖလားဒီချေချင်းမေတ္တာတရားကိုးစားပြုတယ်။အဲ့တော့မေတ္တာတရားကိုးစားပြုတယ်။အချစ်ကိုးစားပြုတယ်။အဲ့တော့ကိုယ့်စီကိုယောက်လာတာပေါ့နော်။အဲ့တော့စစ်မှန်တဲ့စစ်မှန်တဲ့ချေချင်းမေတ္တာတရားတွေကိုယ့်စီကိုယောက်လာတတ်တယ်။အဲ့တော့စစ်မှန်တဲ့ချေချင်းမေတ္တာတရားတွေတဲဆောင်ပြီးတော့ကိုယ့်စီကိုကိုယ့်ရဲ့ဖူးစာဘက်ကယောက်လာတတ်တယ်။အဲ့တော့အခြေအိမ်တော်တွေနဲ့ပတ်တဲ့ဒီကလောက်မှာအင်ဗန်ကံတရာကောင်းတယ်။အဲ့တော့ချေအိမ်တော်ကြီးကိစ္စ၊စေဇာကျောင်းလံကိစ္စ၊မင်္ဂလာကိစ္စတွေအင်ဗန်စိတ်ချမ်းသာပျော်ရွှင်ရမယ်အချိန်ကာလဖြစ်ပါတယ်။ အဲ့တော့ဒီရေးမှာကြတော့လေကို့အိမ်အောင်ဘကကို့ကိုလက်ဆောင်လေးပေးတတ်တာပေါ့လက်ဆောင်ကြီးကြီးမားမားပေးတတ်တယ်။ကိုကြီးထောက်ပံ့မှုတွေကြီးကြီးမားမားပေးအပ်တတ်တယ်။ဒါကြောင့်တနင်္ဂနွေသားသမီးတွေရဲ့အချစ်ရေးတို့အိမ်အောင်ရေးနဲ့ပတ်သက်တဲ့ကံတာရာယံတန်ကောင်းတယ်။မလာရေးနဲ့ပတ်သက်ရင်လုံးဖြစ်မယ်။အတိတ်တန်ဒီဘာလေးဝင်ဖြစ်မယ်ပေါ့နော်။ပေါင်းမြောက်ခြင်း၊ကံကောင်းခြင်းအောင်မြင်ခြင်းတွေဖြစ်မယ်။ဈမကြီးအဆိုးကြီးမရှိပါဘူး။ဇူးနာလာတွေဘာလေးဖြစ်တတ်ပါ::ငွေခြင်းနဲ့ပတ်သက်ရင်တော့တနင်္ဂနွေသားသမီးတွေအတွက်အံထမားကောင်းတယ်။ဓာတုတိုရာတို့လာသာတိုရာတို့ငွေခြင်းနဲ့ပတ်သက်ပြီးတော့အဆင်ပြေတာတွေဖြစ်မယ်။လူမှုရေးရာဆိုရင်ကို့ဘော်မှာ ကိမရာမှာအောင်မြင်စေခြင်းနဲ့စိတ်ဆန္ဒရှိတဲ့မိတ်ဆွေပေါင်းတဲ့တငယ်ချင်းတွေနဲ့ဆုံတွေ့ရတတ်ပါလေ။ဆွေမျိုးသားချင်းတွေနဲ့ရတော့မမျှော်လင့်မနေနောင်ကျိန်ချရတာပေါ့နော်။ရံဖြရာတတ်တဲ့၊စကားတွေများတတ်တဲ့ဘာမဟုတ်တဲ့ကိစ္စနဲ့အတိုက်ခံဖြစ်ပြီးတော့ဆွေမျိုးသားချင်းကိုအကြောင်းပြုပြီးတော့စိတ်ညစ်ရတတ်ပါလေ။အလောက်ကိုင်းတဲ့ပတ်တဲ့ရင်တော့ပြည်ပခရီးနိုင်ငံခြားခရီးအောင်မြင်တတ်တယ်။လက်ရှိအလုံးမှာလည်းရာတူတိုးလာတာတို့နေရာကောင်းရခြင်းတွေကြောင့်ရတတ်ပါပဲ။အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ဒီကာလရဲ့ကံတရားဒီအကောင်းများတယ်လို့သတ်မှတ်တဲ့အချိန်ကာလဖြစ်ပါတယ်။ အဲ <can> e um <the> ့တ er no ော့တနင်္ဂနွေသားသမီးတွေအတွက်အချိုးပေးတဲ့အရာကတော့အစိမ်းရောင်ရဲ့အပြူရောင်ရဲ့အချိုးပေးပါဘူးအဲ့တော့အောင်းချင်းကိတ္တကြီးတွေကအစိမ်းရောင်လေးတွေဝတ်ပါအပြူရောင်လေးတွေဝတ်ပါဆောင်းပါနောက်ထီထိုးတာတွေကံစမ်းမဲထိုးတာတွေဝါသနာပါတဲ့တို့ရဲ့မိษွေတွေအတွက်ကံကောင်းစေတဲ့ lucky ကောင်းစေတဲ့နံပါတ်ကတော့06 34ပေါ့နောက်09 92အဲ့ဒီနံပါတ်တွေပါတဲ့ထီနံပါတ်တို့နော်ကံစမ်းမဲနံပါတ်တွေကိုရှာပြီးတော့ထိုးပါနော်ကံစမ်းမဲနံပါတ်တွေကိုထိုးပါ रे နော်ညစွာပြချင်းကိုယ်တော်ညကြီးဟောလက်ပတ်ရရင်လည်း လက်ဖက်ရည်ပေါ့နော်လက်ဖက်ရည်ကက်လူပူတော့ပြီတော့ဆူထားပါအញ្ញမ်းခိုက်တယ်ပြៀបပြောက်ပြီးတော့အကောင်းကျိုးလိုရဆန်တာရရှိသွားသေးမှဖြစ်ပါလေအဲ့တော့ဒီကလာမှာတနင်္လာသားသမီးတွေကမြတ်စွာဘုရားကိုလက်ဖက်ရည်လှူပါတော့နော်ကြဲတနင်္လာသားသမီးများအ द्व ဲတဲတော့ချိုးပါလေပြီးရင်တနင်္လာသားသမီးတွေအတွက်တဲတော့ကခွနတစ်ချပ်ချက်ပြီးတော့ကံကြမ္မာဖတ်ကြပေးမှာဖြစ်ပါလေဆိုတော့တနင်္လာသားသမီးတွေရဲ့ကံစာတာလေးကံတာရာကရောနံပါတ်တစ်ကမြင်းတိရဲမဲနမိကြပါတော့နော်မြင်းတိရဲမဲဆိုတာအလှထုတ်ရတယ်တဲ့အလှပြောင်းရတယ်တဲ့အလှရွှေ့ရတယ်တဲ့မထွတ်ခြင်းမနဲ့ထွတ်ရတယ်တဲ့မပြောင်းခြင်းမနဲ့ပြောင်းရတယ်တဲ့ မွှေ့ချင်မနဲ့ရွှေ့ရတတ်တဲ့အချိန်အခါဖြစ်ပါတယ်။တော့ပရမောက္ခဆုံးပြောချင်တာကတော့တနေ့လာသားသမီးတွေဒီနမိ့ကြပြီးဆိုရင်တော့အလုတ်စ်ကိုအသေးစားပေါက်ရှာထားဖို့စေးပါ။အလုတ်စ်သာရှာထားတော့အလုတ်စ်စုံသမ်းထားတော့မဖြစ်မနေကိုပြောင်းရတတ်တယ်။မဖြစ်မနေကိုအလုတ်ပြောင်းရတတ်တယ်။မဖြစ်မနေအလုတ်ဟောင်းကနေပြီးတော့တခါအကြောင်းတုံအခုမဟုတ်တခုနဲ့အလုတ်ထွက်ရတာလေးတွေအလုတ်ပြောင်းရတာလေးတွေကြုံရတတ်တဲ့အချိန်အခါဖြစ်ပါတယ်။နောက်အလုတ်ထဲမှာဆိုရင်လည်းအတိုက်ခံများတတ်တယ်ပေါ့နော်။ အလောက်ထက်မှလွှဲလိုက်တဲ့အတက်လူချင်းနဲ့အဲဒီမပြေတာတို့လောက်ပေါကင်ပဲချင်းအဲဒီမပြေတာတို့ကို့ကြောက်ချနေတဲ့လူနဲ့ဂျုံတာတို့အဲ့လိုမျိုးလေးတွေဖြစ်တတ်ပါလားဒါကြောင့်တနင်္လာသားသမီးတွေရဲ့အလစီပွားရဲ့အလောက်ကိုင်းတဲ့ပတ်တဲ့အပြောင်းရွှေ့လေးဂျုံတတ်တယ်အဲ့ဒီအပြောင်းရွှေ့ကမပြောင်းခြင်းမနဲ့ပြောင်းလာမျိုးလေးဖြစ်တတ်တယ်မရွှေ့ခြင်းမနဲ့ရွှေ့လာမျိုးလေးဖြစ်တတ်ပါတယ်နောက်ကိုကမပြောင်းလာသေးခင်လည်းပဲအလောက်ထက်မှအထုဒတိထားပြီးတော့လှုပ်တင်ပါတယ်အထုဒတိထားပြီးတော့လှုပ်တင်ပါတယ်နော်ညမနစ်ကမိသားစုနဲ့ပတ်သက်တဲ့ကံကြမ္မာရတယ်မိသားစုနဲ့ပတ်သက်တဲ့ကံကြမ္မာရောကောင်းတယ်ပေးကန်းချင်းနဲ့လှူတန်းချင်းနဲ့ မကန်နေဆုံးပြချက်ကိုချမှတ်ရခြင်းဆိုတဲ့နမိတ်တော့ဆွေမျိုးသားချင်းနဲ့မပတည်နော်စိတ်ချမ်းသာရခြင်းတို့စိတ်ပျော်ချွန်ရခြင်းတွေဂျုံမယ်ကိုယ့်ရဲ့မိဘအဖေတွေကိုကိုယ်တိုင်လုတ်ကျွေးနိုင်တဲ့ကံကြမ္မာမျိုးရှိတယ်ငွေကြေးအရာ၊ကု న్ని ထောက်ပန်နိုင်တဲ့အခြေအနေမျိုးတွေဂျုံမယ်ကိုကဆွေမျိုးသားချင်းတွေကြာအကူအညီတောင်းနေရတဲ့တွင်လဲလွယ်လွယ်ကူကူရတတ်တဲ့အချိန်ကာလဖြစ်ပါတယ် အဲ့တော့လူမူရဲပေါ့လူမူရဲကရောရံပွဲနှမိတ်ပေါ့ရံပွဲနှမိတ်ရံပွဲနှမိတ်တော့မကောင်းတော့တန်းလာသားသမီးတွေကလူမူရဲဆိုရင်တော့မကောင်းဘူးပြောမှာပေါ့နော်ရံနေပါလေဂျုံတတ်တာပေါ့အတိုက်ခံနေပါလေဂျုံတတ်တယ်အနောက်ကျက်နေပါလေဂျုံတတ်တယ်အဲ့တော့လူမူရဲနဲ့ပတ်သက်ရင်အထုတတိထားတဲ့ပတ်တယ်ပေါ့နော်အလိုလိုနေတဲ့ကိုယ့်ကိုလာပြီးတော့ရံစားလာအကျူတော်လာအား lambda တွေလည်းဖြစ်တတ်ပါလေနောက်တစ်ခုကငွေချင်းနဲ့ပတ်သက်တယ်ကျဲခွင်းကိုးခွင်းဆိုတော့ကောင်းတာပေါ့တန်းလာသားသမီးတွေငွေချင်းနဲ့ပတ်သက်ရင်ကံတရာကောင်းမကောင်းဆိုရင်ကောင်းတာပေါ့ငွေချင်းအတွက်စိတ်ချမ်းသာရမယ်ငွေချင်းနဲ့ပတ်သက်ပြီးတော့စိတ်ပျော်ရွှင်ရမယ်ငွေချင်းအတွက်ပူပန်သောကကင်းမယ်ရ ဒဲတနလာသားသမီးတွေအတွက်ငွေကြေးနဲ့ပတ်သက်ရင်စိတ်ချမ်းသာပျော်ရွှင်ရနိုင်တဲ့အခြေအနေမျိုးဖြစ်ပါတယ်။အလုပ်နဲ့မပတ်သက်တဲ့ငွေကြေးတွေလည်းပဲအလိုလိုနေနေဝင်လာနိုင်တဲ့အခွင့်အလမ်းမျိုးရှိပါတယ်။ဒါတော့တနလာသားသမီးတွေကကျန်းမာရေးကျန်းမာရေးရောမျက်စိတွေပါဂရုစိုက်ဖို့เนาะ။မျက်စိရောမျက်မှန်ရောဆေးုံတိကန်းတွေသွားရောက်ပြီးတော့ကုသရာလာတို့ပျောက်ပြသရာလာမျိုးလေးတွေဂျုံပြေးရတတ်ပါလေ။နောက်ဗသားရည်လေ။ဗသားရည်နဲ့ပတ်တဲ့အောင်အပြတ်ပေါခြင်း။ဗသားရည်နဲ့ပတ်တဲ့အပြတ်ပေါခြင်းဆိုရင်လည်းမြေကျ။နောက်တနလာသားသမီးတွေကဒီကနေ့မှအိပ်ထံဝင်နေအိပ်ထံတွေပါပျက်တတ်တယ်။ဗသားရည်နဲ့ပတ်တဲ့ပြီးတော့ပျက်တတ်တယ်။အနှောက်ယှက်ကလေးတွေဂျ အပြချက်ကလေးတွေကြုံတက်တဲ့သတိထားပါ။ကွာအလူကိစာတွေဘာတွေရည်ရွယ်ထားလို့ရှိရင်မမျော်လင့်မနဲ့အပြချက်တွေဘာတွေပေါ်တက်တယ်။အပြချက်ကိုအကြောင်းအပြချက်ပဲအဓိကသတိထားမှာအပြချက်ပဲ။ကွာဗလီသိထားလို့ရှိရင်အပြချက်ပေါ်တက်တယ်နော်။အတိတ်ကဝင်နေတဲ့အပြချက်ပေါ်တက်တယ်အပြချက်တွေကြောင့်ကို့မှာနည်းနည်းလေးဘာသာရေးနဲ့ပတ်သက်တဲ့ရည်ရွယ်ထားတဲ့စာတွေဂျီမန်းထားတဲ့စာတွေဖြတ်တက်ပါလိမ့်မယ်။နောက်အခြေရဲ့အိမ်တော်ကြီးနဲ့ပတ်သက်တဲ့ကံကြမ္မာတဲ့။တနေ့လာသားသမီးတွေရဲ့အခြေအိမ်တော်ကြီးနဲ့ပတ်သက်တဲ့ကံတာတာကြတော့ခွဲပလာထဲမှာငွားဝင်နေတဲ့နမိတ်ဖြစ်ပါလိမ့်မယ်။ခွဲပလာထဲမှာငွားဝင်နေတဲ့နမိတ်ပုံသွားလိမ့်မယ်။ဟောရ တော်လာတယ်ဗောငါးဝင်နေတဲ့နမိတော့ဒါအိမ်မှာကနမိကောင်းတယ်လို့တတ်မှတ်တာပေါ့နော်ဒီမြက်ထောင်ထဲကငါးကလက်ထဲကိုရောက်လာတာပေါ့နော်ဒီပြီးတော့ဒီမှာစိန်နေတဲ့ကပျော်ရွှင်နေတဲ့နမိတော့အိမ်မှာကကောင်းတာပေါ့ဖူးစာပဲနဲ့ဆောင်အပ်တာပေါ့နော်တနေ့လာသားလေးတွေဖူးစာပဲနဲ့ဆောင်အပ်တယ်ကိုနဲ့ရေးသက်ပါလေလို့နဲ့ဆောင်အပ်တယ်ကိုယ့်ရဲ့ဖူးစာပဲ ကိုရေသက်ကိုအကြောင်းပြုပြီးတော့စိတ်ချမ်းသာပြောရှင်ရခြင်းတွေကြောင့်ရတတ်ပါအဲတော့စိတ်သက်ကြောင့်လဲကိစ္စရောမင်္ဂလာကိစ္စရောချက်သူအပြည့်ပေးဖို့ကိစ္စရောစိတ်ကူးနေတဲ့ဆီတင်နေတဲ့စဉ်းစားနေတဲ့တ نين လာသသီးတွေဆိုရင်လုတ်ပလိုက်တော့လို့သာပြောရမှာဖြစ်ပါတယ်နော်အခြေရဲ့အိမ်တော်ရင်နဲ့ပတ်တဲ့စိတ်ချမ်းသာပြောရှင်ရခြင်းတွေကြောင့်မဲအစင်မပြည့်ဖြစ်နေတဲ့ချက်သူတွေအစင်မပြည့်ဖြစ်နေတဲ့အိမ်တော်ဘက်တွေဆိုရင်လည်းပဲကံကောင်းလျော်စွာနဲ့ပြန်ပြီးတော့အစင်ပြည့်သွားခြင်းရှိပါတယ်နော်အဲတော့အခြေအိမ်တော်ရင်နံပါတ်နှစ်ကဘာသာရေးပေါ့ဘာသာရေးကတော့အပြည့်ပေါ်တတ်ပါတယ် အလားတူလုပ်နေတဲ့တနလာသားသမီးတွေဆိုရင်အပြက်အမောင့်တွေတဒိထားပါ။ဈမကြီးရတော့မျက်စီတို့မျက်မှန်တို့နော်အလားတူနေနေပြန်ပြီးတော့သေယုံသင်းကနေတော့တာမျိုးတွေကျုံအပ်တတ်တယ်။ဒါရောငွေကြေးနဲ့ပတ်သက်ရင်အထူးပင်ကံတရာကောင်းတဲ့အချိန်ကာလဖြစ်ပါလိမ့်မယ်။ငွေကံကောင်းတယ်ပေါ့နော်။ငွေကြေးကိုအကြောင်းပြုပြီးတော့စိတ်ချမ်းသာပျော်ရွှင်ရခြင်းတွေကျုံမယ်။လူမှုရေးနဲ့ပတ်သက်ရင်တော့အတိုက်ခံလေးတွေအနှောက်အယှက်လေးတွေဖြစ်တတ်ပါလိမ့်မယ်။အတိုက်ခံအနှောက်အယှက်လေးတွေများတတ်တယ်ပေါ့။ယံဒီနောက်မိသားစုဆွေမျိုးသားချင်းတွေကိုကူညီထောက်ပံ့ပေးနိုင်တဲ့အချိန်ကာလမျိုးကိုဒေတာပေါင်းကျုံအပ်တတ်ပါပဲ။အလုပ်သစ်ပြောင်းရွှေ့ရတတ်ပါပဲ။မပြောင်းနေမယ့်လည်းပြောင်း အလှုတ်ကအရင်အရေးကြီးပါတယ်နော်အလှုတ်လုပ်နေတဲ့လူတွေသူတွေသားပါမပြောလေမနဲ့အလှုတ်မှာလူလျှော်စရင်ပါလာလို့နော်အမျိုးဆောင်ကြုံပြီးတော့အလှုတ်အတွက်ကိုကြောင်းရွှေ့ရတာမျိုးတွေဖြစ်ွားတတ်တဲ့အချိန်ကာလဖြစ်ပါလေနောက်တစ်ခုကတနင်္ဂနွေသားသမီးတွေအတွက်ဒီကာလမှာအကျိုးပေးတဲ့အရာောင်းတွေနဲ့နေညောရောင်တို့အဝါရောင်တို့အကျိုးပေးပါတယ်အဲ့တော့အကြောင်းသိကြတဲ့ကြီးတဲ့ကနေညောရောင်လေးနဲ့အဝါရောင်လေးနဲ့ဝတ်ပါနောက်တီထောတာတွေကန်တမ်းမဲတိုးတာတွေကိုဝါဒနာပါတဲ့တနင်္ဂနွေသားသမီးတွေအနေနဲ့91 15 01နံပါတ်ေရှာပြီးတော့โทรပါနောက်3663နော်91 15 4663ဟုတ်တယ်နံပါတ်အတွေ့လေးတွေပါတယ်နံပါတ်တွေကိုစာပြီးတော့တို့ပါမြတ်စွာဘုရားရှင်ကိုတော့မြတ်စီရောပဲပြုံစီစမ်းပြီးတော့စွန်နေကတ်လုပူတော့ပြီးတော့ဆူတောင်းပါတနေ့လာသားသမီးတွေဂျုံတွေ့ရတယ်မကောင်းတဲ့ကံတာရာအညာကိုက်တွေပြေပျောက်ပြီးတော့ကောင်းကျိုးလိုရာဆန်းနှာရရှိတွားပြီးမှာဖြစ်ပါတယ်ကြည့်ဒါတနေ့လာသားသမီးတွေအတွက်ကြာလာပါဘောနော်အင်္ကာသားသမီးတွေအတွက်တဲရောက9ကချပြီးတော့ဟောပေးมาဖြစ်ပါတယ်ကြည့်ပရမဟူဇောအင်္ကာသားသမီးတွေအတွက်တဲရောချိုးပေးပါမယ်ပြီးလို့ကျင်အင်္ကာသားသမီးတွေအတွက်တဲရောက9ချချပါမယ်အင်္ကာသ ကံကြမ္မာကိုစတင်ပြီးတော့ဒုက္ခကြေပွင့်ကြေတော့နမိဖြာကြပေးမှဖြစ်ပါလေပထမဆုံးအနေနဲ့အင်္ကာသားသမီးတွေအတွဲအလုံးနဲ့ပတ်သက်တဲ့ကံကြမ္မာပေါ့နော်ဒါကတော့ဖုန်ကြီးဆိုတဲ့နမိကြပါတယ်ဖုန်ကြီးကပေါ့အဲ့တော့ဖုန်ကြီးဆိုတဲ့နမိဒီအင်္မတန်းကောင်းတယ်ဘာသာရေးနယ်ပတ်သက်တဲ့ကြေတော့နမိဖြစ်တယ်အဲ့တော့ဖုန်ကြီးဖြစ်တဲ့အတွဲပူပန်တော့ကတင်ချင်းအေးချမ်းခြင်းတွေကိုညွန်ပြဘာလို့မလို့ဒီခါလာမှအင်္ကာသားသမီးတွေရဲ့အလုတ်ကိုင်းနယ်ပတ်သက်ရင်ကံကြတာကောင်းဖို့ရှိပါလေအလုတ်ကိုင်းအဆင်ပြေမယ်ကိုကအလုတ်ရှာနေတဲ့ဆိုရင်လေလွယ်လွယ်ကူကူရတတ်တယ်အလုတ်နယ်ပတ်သက်ပြီးတော့အင်္မတန်းမှကောင်းတယ်ကံတာမပြောင်းတယ်အင်အာသွင်း နော်အိဗရန်ကောင်းတယ်ဗောနောအလုံနဲ့ပတ်သက်ပြီးတော့ကန်တာရာကောင်းတယ်အလုံရှာနေတယ်ဆိုရင်လွယ်လွယ်ကူကူရတတ်တယ်ကို့ရဲ့မိတ်ဆွေကို့ရဲ့ဆရာသမားတွေရဲ့ကုညီပန်ပိုးပေးမှုထိုက်ဆက်ပေးမှုကြောင့်အလုံကံရဖို့ရှိတယ်ကိုကအလုံတစ်ခုရှာနေတယ်ကိုကအလုံတစ်ခုလိုချင်တယ်အလုံအမြန်ရချင်တယ်ဒါဆိုရင်ကိုနဲ့ပတ်သက်ခဲ့မှုတွေဟိုအရင်အရင်တုန်းကအလုံလောက်ခဲ့မှုတွေဆရာသမားတွေရဲ့အထံမှာအလုံရှာဖွေပြီးတော့ဆက်တွေ့ပြီးတော့အလုံရှာတဲ့နေအချိန်ကာလဖြစ်ပါတယ်အဲတော့အလုံနဲ့ပတ်သက်ကန်တာရာကောင်းတယ်လက်ညှိုးညောင်ရရေးဖြစ်တတ်တယ်ရေကန်အင်းကြာအင်းဖြစ်တတ်တယ်အလုံနဲ့ပတ်သက်ပြီးတော့ပူပန်သောကခြင်းမဲ့ အလုတ်ကိုင်းနဲ့ပတ်သက်ပြီးတော့ကိုယ်ပိုင်စည်းဝါးလေးလုပ်နေတယ်အင်ကာသားသမီးတွေဆိုရင်ကိုယ့်ရဲ့မိတ်ဆွေပေါင်းသင်းတွေကကိုယ့်ရဲ့လုပ်ငန်းတွေကိုငွေကြေးနဲ့ပတ်သက်ပြီးတော့ထည့်ဝင်လာလေးဂျုံအပ်တတ်တယ်။မိတ်ကောင်းဆွေကောင်းတွေတိုးပွားလာလာမျိုးတွေဖြစ်တတ်တယ်။ဆရာကောင်းကမကောင်းတွေ၊ကုញကြီးဆောင်ချောက်မှုတွေရတတ်တယ်။အဲ့တော့ကို့အနေနဲ့အလုတ်ကိစ္စအတွက်အကူအညီလိုတယ်ဆိုရင်မိတ်ဆွေဆရာသမားထံမှလည်းအကူအညီတောင်းလို့ရတယ်။ဣဗရာမဘာသာရေးနဲ့ပတ်သက်တဲ့ပုံကူဘာသာရေးနဲ့ပတ်သက်တဲ့ခေါင်းဆောင်တွေရဲ့ကုញကြီးပန်ဖို့ပေမှုကြောင့်အလုတ်ကိုင်းအစဉ်ပြေသာမျိုးတွေတွေလဲဂျုံအပ်တတ်ပါဘူး။ဒါကြောင့်မလို့ကျွန်တော်အင်ကာသားသမီးတွေအတွက်ပရမဟူသောတဲတော်နမေးရဆိုရင်အလုတ်နဲ့ပတ်သက် နဘာနေ့ကအင်္ဂါသားသမီးတွေရဲ့ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိ့ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိ့မှာကြတော့နှလုံးသားမှာဒါစိုက်တဲ့နမိ့ကြ။အဲ့တော့အင်္ဂါသားသမီးတွေကဒီကာလမှာဆွေမျိုးသားချင်းကိုအကြောင်းပြုကြပူပန်ရခြင်းတွေဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့စိတ်ညစ်ရခြင်းတွေကြုံရတတ်ပါတယ်။ပြီးတော့မမျော်လင့်မနဲ့ကိုယ်ဆွေမျိုးသားချင်းကိုယ်တိုင်ကကိုယ်သစ္စာဖောက်မှုလေးတွေကြုံရတာမျိုးလေးတွေဖြစ်တတ်ပါတယ်။နံပါတ်၃အင်္ဂါသားသမီးတွေရဲ့လူမှုရေးကံကြမ္မာလူမှုရေးကံကြမ္မာကတော့ဒုက္ခလူလင်ဆိုတဲ့နမိ့ကြပါလိမ့်။ဒီဒုက္ခလူလင်ဆိုတဲ့နမိ့ကတဲသောနမိ့ရဆိုရင်ရောအိမ်ပြန်ကောင်းတဲ့နမိ့ဖြစ်ပါတယ်။ဒါကြောင့် ဒီကလာမှာလူမှုရေးကံတာရာကောင်းတယ်လူချစ်လူခင်များတယ်ပေါင်းသင်းဆက်ဆံရေးတွေအဆင်ပြေတယ်အဝေးရောက်မိတ်ဆွေအဝေးရောက်အပေါင်းအသင်းအဝေးရောက်တငယ်ချင်းတွေနဲ့စုံသေးရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့လူမှုရေးအရဆိုရင်ကံတာရာကောင်းတဲ့အချိန်ကာလဖြစ်တယ်နောက်တစ်ခုကအင်္ကာသားသမီးတွေကကိုယ့်ရဲ့မိတ်ဆွေတွေကိုယ့်ရဲ့အပေါင်းအသင်းတွေကိုယ့်ရဲ့တငယ်ချင်းတွေနဲ့အတူတကွပေါ့နော်ခရီးဝင်းသွားရခြင်းတွေကြောင့်ရတတ်တယ်ခရီးဝေးအတူတူသွားရတာမျိုးလေးဖြစ်တတ်တယ်ပေါ့နော်နောက်အင်္ကာသားသမီးတွေကငွေကြေးနဲ့ပတ်သက်တဲ့ကံကြမ္မာနဲ့တော့တည်မင်းကြကြတည်မင်းဆိုတော့စုံရှုံချင်းတို့ပြတ်စည်းချင်းတွေကြောင့်ရတတ်တာပေါ့ နောက်တောင်းပန်ခြင်းနဲ့ကြုံအပ်တယ်။အဲတော့ငွေကြီးဝအကြောင်းပြုကြောစိတ်ညစ်စရာလေးတွေဖြစ်တတ်တယ်။ငွေကြီးနဲ့ပတ်သက်ပြီးတော့စိတ်ပူပင်စရာလေးတွေကြုံအပ်တယ်။ဝင်သမရငွေမမြဲဘဲနဲ့ပြန်ထွက်နေတာမျိုးလေးဖြစ်တတ်တယ်။ငွေမမြဲဘူး။ငွေကုန်ကြေးကျများတယ်။ငွေကြီးဝအကြောင်းပြုကြောသူတပါးကိုခက်ခါရရတောင်းပန်ရခြင်းတွေကြုံအပ်တယ်။ဒါမှမဟုတ်ဒီကာလမှာအင်အားသားသမီးတွေကိုအထူးသတိပေးမှာချင်တာကတော့ပတ်သက်ချိတာလေးငှားတာလေးအာမခံတာလေးမလုပ်တဲ့အောင်ငွေသေးချင်းကားချင်းအာမခံခြင်းကြောင့်ငွေသေးဆုံးဆုံးတာငွေကြီးတွေနစ်မြုပ်တာရာရယာသူများကိုဒုထောက်ပြီးတော့တောင်းပန်ရတာမျိုးလေးကြုံအပ်တတ်ပါတယ်။အဲတော့လောင်းကစားဆိုရင်လည်းပဲထုံးလန်းစင်လာအတိုင်းဆိုရင်အကျ ဟုတ်ကြမ်းမာကြီးကြမ်းမာကြီးဟာဒေါချောင်း၅ချောင်းဆိုတဲ့နမိိတ်ကြာပါတော့နော်ဒီနမိိတ်ကတော့ဆူပေါင်းကြီးညအောင်ချောင်းပြားလေအောင်မြင်တဲ့နမိိတ်ပေါ့အဲ့တော့အင်္ဃာသားသမီးတွေကဒီကလားမှကြမ်းမာကြီးနဲ့ပတ်သက်ရင်တင်မတမ်းမဆိုးဆိုးရော်ရော်တွေအညံ့ခိုက်တွေជីတိမမတွေမကြုံနိုင်ပါဘူးအင်္ဃာသားသမီးတွေကကြမ်းမာကြီးနဲ့ကံတာတာဆိုရင်တော့ကောင်းတယ်နောက်တစ်ခုကဘေးဥပ္ပတ်အန္တရာယ်တွေပါလေជីတိမမမရှိပါဘူးဒါကတော့မိိတ်ပဲပေါင်းတဲ့နေနဲ့ပတ်သက်တာပေါ့နော်ဘာသာရေးနဲ့ပတ်သက်တာပေါ့ဒါတော့မျက်စီကိုပိတ်ထားတယ်ဒါနှစ်ချောင်းနမိိတ်ကြာပါအဲ့တော့ဘာသာရေးနဲ့ပတ်သက်ရင်မဟုတ်ဖြစ်တာမျိုးဖြစ်တယ် အလှကိတ္တရီဘာလေးရည်ပွ anyway um ဲပြီးမှပြက်တာမျိုးပြက်တတ်ဘူးအဓိဋ္ဌာန်တွေဘာလေးဝင်နေတန်လန်းတဲ့ပြက်တာမျိုးတွေပြက်တတ်တယ်သော်တန်တရာပေါ့တန်တရာကိုညွန်ကြားတဲ့နမိတ်ဆိုကွာအဓိဋ္ဌာန်တခုကိုဝင်နေတန်လန်းတဲ့မှာဟာဒီဋ္ဌာန်ဝင်တာငါ့အတွက်တကယ်အကျိုးရှိပါမလားဝင်နေတဲ့မရှိဖြစ်လာတာလို့နော်စိတ်မပါလည်းမပါဖြစ်လာတာလို့အဲ့လိုမျိုးတွေကြုံရတတ်ပါလေနောက်တစ်ခုကအခြေရဲ့အိမ်တော်ရေးနဲ့ပတ်သက်တဲ့ကံကြမ္မာရဆိုရင်နော်ဂိမ်းဆိုတာဘယံနမိတ်ကြားတာပေါ့နော်ဘယံနမိတ်ကတော့ဒုဗ္ဗင်နမိတ်ဒုဗ္ဗင်ကွာတော့ကောင်းတယ်ဒါကတော့အင်္ကာသားသမီးတွေရဲ့အခြေရဲ့နဲ့ပတ်သက်တဲ့ကံတာတာတင်မ နောက်ကျေတုံနဲ့လက်ထပ်ဖို့ဒီဝဲသားတဲ့မိ쇠တွေဆိုရင်လည်းလက်ထပ်ဖြစ်တာတော့ဘာလို့ကြုံတတ်တာပါဗော။အဲ့တော့ပြောချင်တာကတော့အင်္ဂါသားသမီးတွေရဲ့အခြေရဲတို့အိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတာဆိုရင်အထူးကောင်းဖို့ရှိပါတယ်။စိတ်ချမ်းသာပြောရှင်ရမျိုးချင်းတွေကြုံမယ်။ကိုယ်နဲ့ကိုခြေတုံနဲ့လက်ထပ်ဖို့စိတ်သာကြောင်းလန်းဖို့မင်္ဂလာပြုဖို့ဒီဝဲသားတဲ့ကိစ္စလေးချွန်းတက်အောင်မြင်နိုင်တဲ့ကံကြမ္မာမျိုးရှိပါတယ်။အဲ့တော့အင်္ဂါသားသမီးတွေအတွက်ကျွန်တော်တို့ပြန်လေးပြီးတော့ခြုံငုံသုံးသတ်ရရင်အခြေရဲအိမ်တော်ကြီးကံတာတာကောင်းတယ်။နောက်ဘာသာရေးနဲ့ပတ်သက်တဲ့အားတွေအရတော့အခိုက်အတန့်တွေပြတ်တတ်တယ်ဗောနော်။ဘာသာရေးတွေဝင်လို့မယ်လုံနေတဲ့စိတ်ကူးပြီးတော့မှပြတ်တာမျိုး ကြံမာကြီးကတော့တိုးတိုးတကြကြံတာတာကောင်းဖို့ရှိတယ်။ကြံမာကြီးဆိုဆိုရောအញ្ញမ်းခိုက်တယ်ကြီးတီမမမလေးမဖြစ်နိုင်ပါဘူးနော်။ဘဲဥပတ်အန်ရရလေးပဲလွံ့မြောက်နိုင်တဲ့ကြံတာတာမျိုးရှိတယ်။ဟောငွေကြီးကိုအကြောင်းပြုပြီးတော့ငွေကုန်တီတာများခြင်းပတ်သက်ဆုလို့မရတာလိုငွေကြီးနဲ့ပတ်သက်ပြီးတော့ပုံပန်တော်ကရောက်ပါခြင်းနဲ့ဂျုံအပ်တတ်ပါလား။ဟောပတ်သက်ကိစ္စကိုအကြောင်းပြုပြီးတော့သူတို့ဘဝကိုခက်ခါရရဒူးထောက်တောင်းပန်ရခြင်းနဲ့ဂျုံအပ်တတ်ပါလား။ ဒါတော့လူမှုရေးပေါ့နော်လူမှုရေးနဲ့ပတ်သက်ရင်တော့အញ្ញက်တွေအိုက်တွေกินပါလေလူမှုရေးကံတာတော့ကောင်းတယ်ပေါင်းသင်းဆက်ဆံရေးတွေအဆင်ပြေမယ်လူချစ်လူခင်များမယ်နောက်ဆွေမျိုးသားချင်းရောအကြောင်းပြုပြီးတော့အဆက်အသွယ်ရတာမျိုးတွေကြုံရတတ်တယ်တို့ရဲ့ဆွေမျိုးသားချင်းဆိုတော့ကိုယ့်ရဲ့ရောက်ကမလိုမိဘလိုရောက်ကမလိုညီကိုမောင်နှမလိုစတဲ့တွေအဲလိုဆွေမျိုးသားချင်းကိုအကြောင်းပြုပြီးတော့အဆက်အသွယ်ရတဲ့ကြုံရတတ်ပါတယ်နောက်ဈမဝိုင်းနဲ့ပတ်သက်တဲ့အလုတ်ကိစ္စနဲ့ပတ်သက်တဲ့ကိစ္စတာတော့ဖုန်းကြီးကကြတာပေါ့နော်ဖုန်းကြီးကဆိုတော့ကိပ္ပံမကောင်းတယ်ပေါ့ဒါဈမဝိုင်းအလုတ်ကိစ္စနဲ့ပတ်သက်ရင်ကောင်းတယ် အဲ့တော့ကိုပိုင်းအလုပ်ပဲဖြစ်ဖြစ်ကုမ္ပဏီအလုပ်ပဲဖြစ်ဖြစ်အစိုးရဝန်ထမ်းအလုပ်ပဲဖြစ်ဖြစ်ညီတိအလုပ်မဆိုအင်ဂါသားတမီးတွေဟာဒီကာလမှာအင်မတန်ကောင်းပါတယ်။ကိုဗီကပ်ပြီးအစင်းစင်းစားရနိုင်တဲ့ကံတာရာမျိုးဖြစ်တဲ့အတွက်အလုပ်ကိစ္စနဲ့ပတ်သက်ရင်ကိုလိုလာနေတဲ့ကိုတောင်းတနေတဲ့အလုပ်ကိစ္စတွေလွယ်လွယ်ကူကူနဲ့အဆင်ပြေသွားနိုင်တဲ့ကံတာရာမျိုးရှိပါတယ်နော်။ဒါတော့အင်ဂါသားတမီးတွေအတွက်ကျွန်တော်တို့တပတ်တာဒုက္ခကြေပွန်းတဲရောနမိဖတ်ကြပေးကြတာဖြစ်ပါတယ်။တော်အင်ဂါသားတမီးတွေအတွက်အကျိုးပေးတဲ့၊ကံကောင်းတဲ့အရာမျိုးတော့အပြာရောင်းတို့အစိမ်းရောင်းတို့အကျိုးပေးပါတယ်။အဲ့တော့အကြောင်းသင် နော်အကြောင်းကြီးငွေကြေးသားချင်းအပြာရောင်းတို့အစိမ်းရောင်းတို့ဝစ်သွားလို့ရပါတယ်။အခုတီထိုးတာကတော့ကံသာမဲထိုးတာလေ။ဝါဒနာပါတဲ့ကျောင်းရဲ့မိတ်ဆွေတွေက6ရက်2 6အတွဲတို့06 3 3 4အတွဲတို့ပါတယ်။နံပါတ်ကိုရှားပြီးတော့ထိုးပါ။လက်တော်ပြခြင်းကိုတော့ညာကြီးကိုတိတ်ခွာပန်းလို့နော်။တိတ်ခွာပန်းမရရင်တကြားလို့ကပ်လို့ပို့တော့ပြီးတော့ဆူတောင်းပါ။အင်္ကာသားသမီးတွေကျုံလို့ရတယ်။မကောင်းတဲ့ကံသာတာအညာကိုက်တွေပြေပျောက်ပြီးတော့ကောင်းကျိုးလိုရဆန်းတာရရှိစေမှာဖြစ်ပါတယ်။ကိုယ်ကအင်္ကာသားသမီးတွေရဲ့ကံသာတာကောင်းစေဖို့အတွက်ဆိုရင်တိတ်ခွာပန်းလှူလို့ရပါတယ်။အဲတိတ်ခွာပန်းကတော့ခက်တယ်။ရှား 6နှစ်2 6အတွဲဖြစ်တဲ့အတွက်တရားလူပြီးတော့လည်းစူတောင်းနိုင်ပါတယ်နော်ဘိုးတော်သာသမီများအတွက်ဖြစ်ပါလေနော်နံပါတ်1ဘိုးတော်သာသမီတွေရဲ့ကန်သာတာလေဘိုးတော်သာသမီတွေရဲ့ကန်သာတာမှာကြာတော့ကျွန်တော်တို့ဓာတ်9လက်အတွက်နမိကြာတော့မနော်ဓာတ်9လက်အတွက်နမိမှာဓာတ်9လက်ကဖိယောပယေးဖြစ်နေတဲ့လက်ထဲမှာလဲထွေးပွေတာလေနောက်မှာလဲပဲဆိုင်နေတယ်လူတယောက်ကနောက်ကိုနောက်ဆန်တင်းစွာနဲ့အဲ့လိုပြန်ကြည့်နေရတဲ့နမိဖြစ်ပါတယ်နောက်ဆန်တင်းစွာနဲ့ပြန်ကြည့်နေရတဲ့နမိဖြစ်တဲ့ဒါကြောင့်ဘိုးတော်သာသမီတွေဟာအလုံးကြီးတာနဲ့ပတ်သက်ပြီးတော့ရှစ်တွားမလားလက်ချိတ်လုံးမှာပဲဆက်ပြီးတော့မေ့နေမလား အဲ့တော့အရင်တော့လောက်ခဲ့တဲ့လုတ်တွေကိုပဲပြန်လှောက်မလားအဲ့လိုမျိုးဖြစ်နေတတ်တယ်ကံကြမ္မာနမိတ်ဖြစ်ပါလားရှစ်တိုးရင်ကောင်းမလားနောက်ဆိုရင်ကောင်းမလားအရင်လုတ်လို့ရင်ကောင်းမလားအဲ့လိုမျိုးလေးဖြစ်တတ်တယ်အလုတ်ဟောင်းနဲ့အလုတ်အသစ်နဲ့ဈာထဲမှာဂျီရရဲ့ချင်းအသစ်နဲ့ဂျီရရဲ့ချင်းအဟောင်းရဲ့ဈာထဲမှာဈာများနေရတတ်တယ်ကံကြမ္မာနမိတ်ဖြစ်ပါလားအဲ့တော့နမိတ်တိုင်းဆိုရင်ရှစ်တိုးဖို့ပဲတိုက်တွန်းနေတာပေါ့နော်ရှစ်တိုးပါအလုတ်အသစ်တွေလှုတ်ပါဂျီရရဲ့ချင်းအသစ်တွေအကောင့်ထဲပေါ်ပါကိုယ်မျှော်လင့်ချက်အသစ်တွေကိုစတင်ပါအလုတ်အသစ်နဲ့ပတ်တဲ့အိမ်တန်ကောင်းတဲ့နမိတ်ဖြစ်ပါလားကိုယ်အချိန်တော်ထားတဲ့ကြိုးတွေကိုဖြတ်ပလိုက်ပါနော်အတိတ်ကလားဟာတွေ အနာဂတ်အတွက်ရွေကြက်အသက်လုပ်ငန်းအသက်အကြံစီအသက်အဲ့ဒါနဲ့ဒေတာဘောက်အကောင့်တွေပေါ်တတ်တဲ့အောင်မြင်မှုရတတ်တဲ့အချိန်အခါဖြစ်ပါတယ်။အဲ့တော့ဘရိုဒါသတိတွေရယ်အလုံးကိစ္စနဲ့ပတ်သက်ရင်ရွေထားတဲ့အချိန်ရှင်းဆက်ပြီးတော့ရရရလောက်ပါအောင်မြင်မှုရမယ်။နောက်ဘလိုပြန်လှည့်ကြည့်တာလို့နောက်ကိုတလှမ်းစုတ်တာလို့เนาะအရင်တော့မကောင်းခဲ့တဲ့အလုပ်တွေကိုပြန်ပြီးတော့မျောလင့်လာလို့အဲ့လိုမျိုးစိတ်မထားဘဲနဲ့အနာဂတ်ကိုပဲအဓိကဦးတည်ပြီးတော့လုပ်တဲ့တဲ့အချိန်အခါဖြစ်ပါတယ်။အဲ့တော့စီးပွားရေးနဲ့ပတ်သက်ရင်ကိုယ်ပိုင်စီးပွားရေးလုပ်ငန်းလုပ်နေတဲ့ မိတ so, ်ဆ well, ွ well, ေတ yes, ွေတဲ့မှာကျွန်တော်တို့ဗိုလ်ဒုသားတိတွေဆိုရင်အလုတ်ထဲမှာနည်းနည်းဖျော်ဖျက်လေးတွေဖြစ်တတ်ပါတယ်เนาะဖျော်ဖျက်လေးတွေဖြစ်တတ်တယ်။အလုတ်သမားကိစ္စက2မျိုးလက်အောင်ငွေသားကိစ္စ2မျိုးညီကိုမောင်တို့ကိစ္စက2မျိုးအဲ့လိုမျိုးအចောင်းကိစ္စမျိုးတုံပေါ်ပြီးတော့အလုတ်အကင်ပါနည်းနည်းလေးအစိမ့်မပြေတာတို့ဖျော်ဖျက်ဖြစ်တာတို့ထင်းခော့ကြံကြတာလေးတွေအဲ့လိုမျိုးတွေကြုံရတတ်ပါတယ်။ဒါပေမဲ့စိတ်ပူစရာမရှိပါဘူးကိုကြီးရွေးထားတဲ့အချိန်ဂျီမန်းထားတဲ့အချိန်နောက်ဆံမတင်မနဲ့ဆက်လက်ပြီးတော့စုံစမ်းအထုတ်မယ်ဆိုရင်ဗိုလ်ဒုသားတိတွေအလုတ်အကင်နဲ့ပတ်သက်ရင်ဒေတာပေါင်းအောင်မြင်မှုရအောင်ပြုမှဖြစ်ပါလိမ့်မယ်။ နမနိကကမိသားစုကံကြမ္မာပေါ့နော်မိသားစုကံကြမ္မာကတော့ဂျဲပွင်6ပွင်တဲ့နမိကြပါတော့နော်မိသားစုကံကြမ္မာဆိုတော့ဒီမှာပေးကန်စွန့်ကျဲလှူဒန်းနေတဲ့နမိကြတယ်အဲ့တော့ကိုကစွန့်ကျိုးသားခြင်းနေနေပတ်သက်ရင်ပေးရမယ်ပေါ့လှူဒန်းရမယ်ပေါ့တူညီရမယ်အချိန်ကာလဖြစ်တယ်ပေါ့ကိုကလည်းစွန့်မျိုးသားခြင်းနေတဲ့အကူညီတွေတောင်းရင်တော့လွယ်လွယ်ကူကူရတတ်တဲ့အချိန်ကာလဖြစ်ပါမယ်အဲ့တော့မိသားစုကံတာလေမိသားစုနဲ့ပတ်သက်တဲ့ကံတာတွေစွန့်မျိုးသားခြင်းနဲ့ပတ်သက်တဲ့ကံတာတွေမှာဆိုရင်တော့ထူထွေးတတ်တာတယောက်နဲ့တယောက်အပေးအယူမျှပြီးတော့အဆင်ပြေပြေဖြစ်သွားဖို့ရှိပါတယ်နမနိကကစွန့်မျိုးသားခြင်းနေရဲ့ဈာ ချင်းပါတယ်အယောင်းဝင်တဲ့ပတ်သက်တဲ့ကိစ္စတွေကိုတိုင်ကိုကြဦးသီးဦးဆောင်လုပ်ပြီးတော့ဆောင်ရွက်ပေးရတာမျိုးတွေကြုံတတ်ပါတယ်။ဒါမတုံးကတော့လူမှုရေးပေါ့နော်လူမှုရေးနဲ့ပတ်သက်တဲ့ကံကြမ္မာမှာကြာတော့မြင်းသီးရက်မဲ့ငမိတ်ပေါ့။ဒါကြီးကလည်းကောင်းပြီးတော့မလေးကြောက်စရာကြီးနော်။မြင်းသီးရက်မဲ့ကျထုံးမဲ့ခုံးမဲ့အဲ့လိုငမိတ်လားဒါမှမဟုတ်စက်ချုံးပြီးပြေးတဲ့ငမိတ်လားဘယ်လိုငမိတ်မျိုးလဲတော့မသိဘူး။အဲ့တော့ဘောရိုးသားကြီးတွေလူမှုရေးနဲ့ပတ်သက်တဲ့ကံတာ라서မကောင်းလို့ပြောရမှာပေါ့။လူမှုရေးသတိထားပါ။အလိုလိုနေနေအတိုက်ခံနေများနေတတ်တယ်။ အိမ်မရင်အိမ်ကလူနဲ့ကိုနဲ့အတိုက်အခံတွေဖြစ်တတ်တယ်။အလုတ်ထဲမှာဆိုရင်လည်းအလုတ်ထဲကလူတွေနဲ့ကိုနဲ့မမျော်လင့်မဲနဲ့အတိုက်အခံလေးတွေအနှောက်အယှက်လေးတွေဂျုံအပ်တတ်တဲ့အခြေင်္ဂါလားဖြစ်ပါတယ်။အဲ့တော့လူမူရေးဆိုရင်လည်းဒီအချိန်မှာသတိထားပါ။ကိုကတော့အလိုလိုနေတဲ့အေးအေးဆေးဆေးနေနေနဲ့ပဲ။သူတို့ကလည်းပြီးတော့တိုက်ခိုက်တာတို့သူတို့ကလည်းနှောက်ရက်တာတို့နော်။ရန်စတာတို့ဒါမျိုးလေးတွေဂျုံအပ်တတ်ပါလေ။နောက်တစ်လေကတော့ဘောရူသားသမီးတွေရဲ့ငွေချင်းနဲ့ပတ်သက်တဲ့ကံကြမ္မာလေ။သူကကွင်းသွားဘယင်မနှမိတ်ပါနော်။ဘယင်မနှမိတ်ဆိုတော့ အကောင်သွားနေမိဖြစ်ပါလေ။ဒါပေမဲ့ဓာတ်နေမိဖြစ်တဲ့အတွက်ငွေချင်းနဲ့ပတ်တဲ့ပြီးတော့အကုန်ကြတွေများနေတတ်တယ်။အိတ်ပေါက်နဲ့ပားကောက်ဆိုသလိုဖြစ်တတ်တယ်။ရှေ့ရောက်ဝင်ပြီးတော့နောက်ကနေပြန်ထွက်နေတတ်တယ်။အဲ့တော့ဒီကာလမှာဗောဓုသားမီးတွေအတွင်းငွေချင်းနဲ့ပတ်တဲ့မဝင်ဘူးလားဆိုတော့ဝင်တယ်။ဒါပေမဲ့ဝင်သမ ्या ငွေမမြဲပဲနဲ့ပြန်ပြန်ပြီးတော့ထွက်နေတတ်တဲ့အချိန်ကာလဖြစ်ပါလေ။ဒါကြောင့်ဒီကာလမှာဗောဓုသားမီးတွေနေနေငွေတွေပါလည်းမစွတင်ဘူးပေါ့နော်။ဒီလိုကိုမှပတ်စံတွေရှိလိမ့်ရင်တန်ဘိုးကြည့်တဲ့အတုံးဆောင်ဖြစ်ပြီးတွေပြီးတော့ရင်းနှီးမြုပ်နှံတဲ့အချိန်ကာလဖြစ်ပါလေ။ ကျမကြီးနဲ့ပတ်သက်တဲ့ကံကြမ္မာဆိုရင်တော့ क्व င်းဆိုတာဗရင်းမနှမိတ်ပါနော်။ဂျဲပွင့်နှမိတ်ဖြစ်တယ်။ဒီနှမိတ်ကတော့အင်တာန်ကောင်းပါလား။ဒေါင်းလုဘောရုကားကြီးရဲ့ကျမကြီးနဲ့ပတ်တဲ့အញ្ញံခိုက်တယ်။အန်ရယ်ရီ၊မေဥပ္ပန်အန်ရယ်ရီတိတိမှမှမကြုံနိုင်ပါဘူး။ကျမကြီးညံ့နေတယ်ဆိုရင်တော့ကျမကြီးတွေတိတိတရာပြန်လှည့်ပြီးတော့ကောင်းမွန်လာတာမျိုးလေးဖြစ်တတ်ပါမယ်။နောက်ဘာသာရေးနဲ့ပတ်သက်တဲ့ကံကြမ္မာကတော့အင်ဖင်နတီတဲ့။အင်ဖင်နတီဆိုတာស្ဝိုင်းကြီးတဲ့နှမိတ်ပေါ့။အဲ့တော့ဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေနဲ့ကိုယ်ကဇွဲလုံးလုံးဝီရိယနဲ့ပေါင်းဆက်လိုက်တဲ့အခါမှာထူးခြားတဲ့အကျိုးကျေးဇူးတွေခံစားရ အလိုတန်းတွေလုတ်ဖြစ်မယ်။ဒါကိုယ်လုတ်နေတဲ့ဘာသာရေးနဲ့ပတ်သက်တဲ့အဋိဌာန်တွေကိုကိုယ်ကိုယ်တိုင်ကထဲထဲဝင်ဝင်ယုံကြည်တဲ့အစဉ်ကိုရရှိလာမယ့်အချိန်ကလေးဖြစ်တယ်။ဘာသာရေးကိုအကြောင်းပြပြီးရောနော်ကိုယ်မှကောင်းမှုကုသိုလ်တွေကိုအကြောင်းပြပြီးရောအကျိုးကျေးဇူးတွေခံသားရတာမျိုးတွေကြုံရတတ်ပါလေနော်။အဲ့တော့အလိုကိတ္တားတွေလှုပ်အပ်တတ်တယ်။အဋိဌာန်တွေဝင်ရတတ်တယ်။အိမ်ပြန်ကောင်းပါလေ။ဒါတော့ဗௌတော်သားကြီးတွေရဲ့အခြေအနေအင်တော်ကြီးနဲ့ပတ်သက်တဲ့ကံကြမ္မာကတော့ဒါကိုလဲဆိုတဲ့နမိတ်ကြောက်တယ်။ဒါကိုလဲနမိတ်ကတော့ဝန်းနေခြင်းနဲ့ပူးဆွေးခြင်းဆိုတဲ့နမိတ်ပါနော်။ဒီမှာ तू ကအဲ့ရပါမလားမျက်နှာကိုလက်ဝါးနဲ့ပုတ်ပြီးတော့တ ကိုဆွေးတော့ကရောက်နေတဲ့နှမစ်ဖြစ်ပါတယ်။ဒါကြောင့်ဗိုလ်တော်သားမီးတွေရဲ့အခြေရဲ့အိနောက်င်းရဲ့ပတ်သက်တဲ့ကိစ္စမှာဆိုရင်တော့တော်တော်လေးမကောင်းလို့ပဲပြောရတတ်ပါလိမ့်မယ်။ကိုသေးတာပေါ့သိတင်ထားတဲ့အခြေရဲ့နဲ့ပတ်သက်တဲ့ကိစ္စတွေ။တေတာပေါ့ဆောင်ရွက်မယ်လို့ရည်ရွယ်ထားတယ်။မင်္ဂလာနဲ့ပတ်သက်တဲ့ကိစ္စတွေ၊စေတ္တာကြောင်လန်းကိစ္စတွေရုပ်တရရဲ့အကြောင်းမရှိပဲနဲ့ပြက်စီးသွားတာမျိုးတွေဖြစ်တတ်ပါလိမ့်မယ်။အဲ့တော့အခြေရဲ့နဲ့ပတ်သက်တဲ့ကိစ္စမင်္ဂလာကိစ္စစေတ္တာကြောင်လန်းကိစ္စတွေဒီကာလမှာအထုထတိထားပါ။တော်ချစ်တဲ့လူကဘာပြဿနာမှမရှိပဲနဲ့လမ်းခွဲသွားတာမျိုးတွေဖြစ်တတ်တယ်။အဆက်အသွယ်ပြတ်သွားတာမျိုးတွေဖြစ်တတ်ပါလိမ့်မယ်။အဲ့တော့ကို့ရဲ့ချစ်သူ ဘယ်နဲ့ပူသေးရတဲ့နမိတော့ဘောရူသားသမီးတွေရဲ့အခြေရဲ့နဲ့ပတ်သက်တဲ့ကံသာတာအိမ်တော်ရဲ့နဲ့ပတ်သက်တဲ့ကံသာတာနှလုံးသားရဲ့နဲ့ပတ်သက်တဲ့ကံသာတာဆိုရင်တော့ဒီကာလမှာနည်းနည်းလေးပူပင်သောကများတယ်လို့ပြော वा မှာဖြစ်ပါတယ်အဲ့တော့ဘာသာရေးနဲ့ပတ်သက်တာတွေများများလှုပ်ဖြစ်မယ်အတိတ်တန်တွေဘာတွေဝင်ဖြစ်မယ်အင်မတန်ကောင်းပါလေကျမ်းစာရေးနဲ့ပတ်သက်ရင်တော့ဘောရူသားသမီးတွေအတွက်ကျမ်းစာရေးအညာတွေခိုက်တယ်တည်တည်မှမရှိပါဘူးနောက်ဘေးဥပါန်အန္တရာယ်တွေလည်းဘာလည်းမရှိပါဘူးငွေကြေးနဲ့ပတ်သက်ရင်တော့ဝင်သလားငွေမမြဲတတ်တဲ့အချိန်ကာလဖြစ်ပါတယ်ငွေမဝင်ဘူးဆိုရင်လည်းဝင်မယ်ညဲသလားဆိုတော့ပြန်ပြန်ပြီးတော့အเจ้าမဲ့ပုံနေတတ်ပါလေ လူမှုရေးတိုက်ခိုက်အောင်နှောက်ဆက်ကြရတော့အထူးထတိသားတင်ပါလေ။ကိုကမတိုက်ခိုက်ရင်တောင်မှကိုအလိုလိုနေရင်လည်းလာပြီးတော့တိုက်ခိုက်တာတို့နှောက်ဆက်တာတို့ရန်ဆရာတာတို့အဲ့လိုမျိုးလေးတွေကြုံအပ်တတ်ပါလေ။နောက်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကံတာရာမှဆိုရင်တော့ပေးကမ်းရခြင်းအပေးယူမြတ်တာခြင်းအလှူဒန်းကိစ္စတွေဆောင်ရွက်ရတဲ့အကြောင်းမိသားစုလိုဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်ရတဲ့အချိန်အခါဖြစ်ပါလေ။နောက်ဘောဓောသားကြီးရဲ့အလုပ်ကိစ္စနဲ့ပတ်သက်ရင်တော့ရှေ့ကိုရဲရဲတားသွားပါ။နောက်ပြန်လှည့်မကြည့်ပါနဲ့။နောက်ပြန်မငည့်ပါနဲ့။အလုပ်တည်နေရာတည်ဌာနအတည်စသည်အတည်အတည်တွေနဲ့အောင်မြင်နိုင်တဲ့ကံကြမ္မာမျိုးရှိပါလေနော်။ အဲ့တော့ဘောရိုသားမီးတွေကဒီကလာမှာကျွန်တော်တို့အကျိုးပေးတဲ့အယောင်ကတော့အဖြူရောင်နဲ့အနက်ရောင်နဲ့အကျိုးပေးပါတယ်။အဲ့တော့အကြောင်းချင်းကိစ္စရှိတဲ့ကအနက်ရောင်လေးတွေအဖြူရောင်လေးတွေဝတ်ပါဆောင်းပါ။နောက်တီတိုးလာလို့ကန်စမ်းမဲထိုးတာလေးကို၀ါဒနာပါတဲ့တို့ရဲ့မိတ်ဆွေလေး1 2 3 4 5 6 6 3စတဲ့အတွေ့အော်တွေပေါအောင်ရှားပြီးတော့ထိုးပါနော်။အဲ့ဒီတွေ့တွေပေါအောင်ရှားပြီးတော့ထိုးပါနော်။မြတ်စွာဘုရားရှင်ကိုယ်တော်မြတ်지ကိုကြက်မောက်ကြက်မောက်နှစ်ချက်ပါနော်။ကြက်မောက်နှစ်ချက်ကျွေးပကံလေးထဲမှာတက်မယ်။ဘင်းဘုရားရှင်ကိုယ်တော်မြတ်지ကိုကဲလူပူဇော်ပြီးတော့ဆူတောင်းပါ။ ဘုရိုဒါကြီးတွေကြုံတွေ့ရမယ်မကောင်းတဲ့ကံတရာအညာကြိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်။ကြည့်ဒါတော့ဘုရိုဒါသမီးများတွေတဲရော့နမိတ်ဖတ်ကြားပေးကြတာဖြစ်ပါလေနော်။ကြည့်ကျွန်တော်ရဲ့မိတ်ဆွေဂျာတာပတိသသမီးများတွေတဲရော့နမိတ်ဖတ်ကြားပေးမှဖြစ်ပါလေ။ဂျာတာပတိသသမီးများတွေဒုက္ခပြေပွင့်တဲရော့နမိတ်ပြ Show ပါမယ်။ပြီးရင်ဂျာတာပတိသသမီးတွေရဲ့အိန်အောင်ရေးဆွေမျိုးသားချင်းလူမှုရေးငွေကြေးစျေးမာရေးအားလုံးတွေတဲရော့က5ချက်ချပြပါမယ်နော်။ နောက်ပြီးသားလို့ရှိရင်စတင်ပြီးတော့ကြာသာပိဒါသမိများတွေဒုက္ခကြေပွင့်ကြရော်နမိဖတ်ကြပြီးမှဖြစ်ပါတယ်ကြာသာပိဒါသမိတွေအတွဲပရမෞဆုံးကြာလာတဲ့တေရော်နမိကတော့ဒုတ်ချောင်း၁၀ချောင်းဆိုတဲ့နမိဖြစ်ပါတယ်ဒုတ်ချောင်း၁၀ချောင်းဆိုတဲ့နမိပါเนาะဒီနမိကိုသိချာကြည့်မယ်ဆိုရင်ဒုတ်ချောင်းတွေကိုလူတယောက်ကပင်ပန်းပန်းနဲ့မောမောပန်းပန်းနဲ့ထမ်းပြီးတော့ခရီးသွားနေရတဲ့နမိဖြစ်ပါတယ်အဲတော့ဒီနမိကဘာကိုညွန်ပြလာလဲဆိုတော့ပင်ပန်းခြင်းကိုပြချလာပါအဲတော့အလုပ်ထမ်းမှာအရင်ပင်ပန်းတတ်တယ်ကြာသာပိဒါသမိတွေအလုပ်ထမ်းမှာလွန်စွာပင်ပန်းတတ်တယ်ပရမမပင်ပန်းနဲ့တာဝင်တယ်ဝိတရားတွေကိုထမ်းရွက်ရတာတဲ့ အလုတ်ကိစ္စနဲ့ပတ်သက်ပြီးတော့သူများကိစ္စနဲ့ကိုယ့်ကိစ္စနဲ့သူများတာဝန်နဲ့ကို့တာဝန်နဲ့နှစ်ခုစလုံးပြိုင်တူထမ်းရွက်ရတတ်တယ်။နောက်တော့ဒီကလာမှာအလုတ်ပြောင်းရွှေ့တယ်မလောက်ဖြစ်သေးဘူးလို့ပြောရမှာပေါ့။အလုတ်ကပင်မန်းတယ်။အလုတ်ကစိတ်ကုန်တယ်။ဒါပေမဲ့ပြောင်းကြည့်သလားဆိုတော့မပြောင်းဖြစ်ဘူး။အဲပင်မန်းနေတဲ့အလုတ်တွေစိတ်ကုန်နေတဲ့အလုတ်တွေကိုပဲပင်မန်းမန်းနဲ့အားကြိုးမာန်တက်ပေါ့နော်။အဲ့ဒါမျိုးထမ်းရွက်ပြီးတော့လောက်ကင်တွေရတတ်တယ်။အကန့်သမားမျိုးရှိတယ်။အလုတ်ပြောင်းကြည့်လေပြောင်းလဲလေမဖြစ်တတ်ပါဘူး။နောက်တစ်ခုကအစ်ဗရာမပင်မန်းတက်တဲ့အချိန်ကာလဖြစ်ပါတယ်။အလုတ်ကိစ္စနဲ့ပတ်သက်ပြီးတော့စိတ်မောလူမော အလုပ်ပြူတွေဖြစ်တတ်တယ်။အဟုတ်ထဲမှာကျွန်တော်တို့တာဝန်ဝတ္တရားတွေများပြားတတ်တယ်ပေါ့နော်။ကို့ရဲ့အလုပ်ကိစ္စတာဝန်နေမှဟုတ်ဘူးသူတို့မရဲ့အလုပ်ကိစ္စတာဝန်တွေပေါ့။ကိုကရောပြီးတော့ထမ်းရွှေ့ရတတ်တဲ့အခြေအနေဖြစ်ပါတယ်။နောက်ကိုယ်ပိုင်စီးပွားရေးလုပ်နေတဲ့ကြာသာပတိသမီးတွေကကြာတော့ဒီကာလမှာဘယ်လိုမျိုးကြုံတတ်တယ်လဲဆိုရင်ငွေတွေနစ်မြုပ်နေတာမျိုးတွေဖြစ်တတ်တယ်။လုပ်ငန်းတွေကလုံနေပြီပြဿနာပြန်မပေါ်ဘူး။ဒါပေမဲ့အလုပ်တွေကတော့ဖြစ်တယ်ပေါ့နော်။အလုပ်တွေကတော့ဖြစ်တယ်။လုပ်ငန်းတွေကတော့အဆင်ပြေတယ်။ဒါပေမဲ့ကိုရင်းနှီးထားတဲ့မြုပ်နေတာတဲ့ငွေတွေပြန်မပေါ်တဲ့အတွက်စိတ်မောလူမောနေသူတို့ကလည်းပဲ အဲကိုပဲသိသွားတဲ့လုပ်ငန်းတွေကိုဆက်လက်ပြီးတော့လှုပ်ဆောင်နေရတဲ့အချိန်ကာလဖြစ်ပါတယ်။အဲတော့ကြားသာပဒေသသူတွေရဲ့အလုံကိစ္စနဲ့ပတ်သက်ရင်ဒီကာလမှာပြင်းပြဲမယ်။အလုံးမပြောင်းပြစ်သေးဘူး။လက်ရှိလုံးမှာပဲဆက်ပြီးတော့လုပ်ငန်းတွေရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။ဒါကတော့မိသားစုနဲ့ပတ်သက်တဲ့ကိစ္စမှားရတဲ့နော်ခွာကလာသုံးလုံးကိုကိုင်းမြောင်ရဲ့အောင်ပွဲခံနေတဲ့နေမိတ်ဆိုတော့အောင်မြင်မှုရတဲ့နေမိတ်ဆိုတော့အင်မတန်ကောင်းတာပေါ့။အဲတော့ဆွေမျိုးသားချင်းတွေနဲ့ပူတွဲပေါင်းဆက်ပြီးတော့လုပ်ငန်းတွေစတင်ရတတ်တယ်။သူတို့တွေနဲ့တူတူကပူတွဲပေါင်းဆက်ပြီးတော့အောင်မြင်မှုကိုရအောင်ယူနိုင်တဲ့ကံကြမ္မာမျိုးရှိတယ်။အဲတော့မတည့်တဲ့ဆွေမျိုးသားချင်းတွေနဲ့ပြန်တည့်မယ်။မခေါ်တဲ့ဆွေမျိုး ခုနေ့ဆိုမျိုးသားချင်းတွေနဲ့ပူတယ်ပေါင်းဆက်ပြီးတော့လုပ်ငန်းတွေစတင်အပ်တဲ့အချိန်အခါဖြစ်ပါတယ်။ဂျာသာပလိသားသမီးတွေရဲ့ဆွေမျိုးသားချင်းတွေပတ်သက်တဲ့ကံကြမ္မာဆိုရင်တော့စိတ်ချမ်းသာပျော်ရွှင်ရခြင်းတွေဒေတာပေါက်ကြုံရတတ်ပါတယ်။ဒါတော့လူမှုရေးပေါ့နော်။လူမှုရေးကတော့ဂျာသာပလိသားသမီးတွေရဲ့လူမှုရေးကနောက်ကျတော့ဓာတ်နဲ့ထိုးခန့်ရတယ်ကံကြမ္မာနမိ့ကြပါတယ်။အဲ့ဒီပြန်တော့တိစ္ဆာပေါက်ခန့်ရတာပေါ့နော်။လောက်ရလေခြင်းပေါ့။အဲ့တော့လူမှုရေးမကောင်းဘူးနော်။ဂျာသာပလိသားသမီးတွေအတွက်လူမှုရေးမကောင်းဘူး။လူယုံဒုက္ခပေးတတ်တယ်။ ကိုယုံတိတဲ့လူကိုတို့တဲ့ဒါပုံနဲ့တယ်ဆိုလိုလိုပဲကိုကဒီလူကယုံလိုက်တယ်ယုံလိုက်တဲ့အတွက်ဒီလူကတစ္ဆာပေါက်တော်လာမျိုးဖြစ်တတ်တာပေါ့ဒါလူမူရဲနဲ့ပတ်တဲ့ရင်လုံးဝတတိထားတဲ့နဲ့ရှောင်ကျင်တဲ့ပတ်တဲ့ကြတာငါလာအာမကန္နာတို့လူမူရဲအရာလိုက်ပြီးပြောပြတာဆိုပြတာလုပ်ပြတာတို့ လုံးဝအကြုံမပေးတတ်ပါဘူးလူမှုရေးအထူးတတိထားတဲ့အချိန်ကာလဖြစ်ပါတယ်ကိုယ်ကလျှို့ဝှက်တဲ့ကိစ္စလေးတွေကတော့မှဘယ်သူ့ကိုမှမပြောပြတတ်ပါဘူးကိုကကိုလျှို့ဝှက်ချက်တွေကိုပြောပြလိုက်တဲ့အတွက်เนาะကိုယ်ကလျှို့ဝှက်ချက်တွေကပေါက်ကြားသွားလားလို့เนาะအဲ့လိုမျိုးလေးတွေဖြစ်တတ်ပါနောက်ငွေချင်းနဲ့ပတ်သက်တဲ့ကံကြမ္မာကြတော့ကမ္ဘာလောကရတယ်ကမ္ဘာလောကဆိုတာကြတော့တရအရေနံမိတ်မှအင်မတမနံမိတ်ကောင်းတယ်ပေါ့နော်ငွေကြေးအရာအင်မတမနံမိတ်ကောင်းတယ်နောက်ဒီကနေ့မှာကြားသာပတိသားသမီးတွေရဲ့ငွေကြေးနဲ့ပတ်တဲ့ကြီးမားတာတို့ခြေပြတ်တာတို့အောင်မြင်တာတို့အကူအညီရတာတို့ဆက်ဖြစ်တာတို့အဲ့လိုမျိုးစကားလုံးတွေပါနေတဲ့ငွေ ကြ S <S um ော်ပါတယ်တာမီရဲငွေကြေးနဲ့ပတ်တဲ့ရင်ကန္တရာကောင်းတဲ့ငွေကြေးကိစ္စတွေအဖက်ဖက်ကနေပြီးတော့အဆင်ပြေလာဖို့ရှိတယ်။ကိုယ်အကူအညီတောင်းနေတဲ့ငွေကြေးတွေရလာဖို့ရှိတယ်။ဆိုတော့ကြောက်ခဲမှုရေးပေါ်ဆိုလိုပဲနစ်မြုပ်နေတဲ့ငွေတွေပြန်ပေါ်လာဖို့ရှိတယ်။ပြည်ပါခကြီးတို့ရဝေးကနိုင်ငံသားတိုင်းပြည်ကလူမျိုးကြားဘာသာကြားနဲ့ဆက်ဆက်ပြီးတော့လောက်ကင်ပြီးတော့ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေအဆင်မပြေတဲ့ပြည်သူပြည်သားတွေရုပ်တရက်ပြန်ပြီးတော့အဆင်ပြေလာလာမျိုးတွေဖြစ်တတ်ပါတယ်နော်။ ကျမ်းပါရင်ကျမ်းပါရင်ကတော့ဟိုဘက်ကပဲဒုသုံးဒုငါးကြောင်းနှမိတ်ပေါ့ဒီနှမိတ်ကတော့အင်တန်ကောင်းပါ။အခုကျားသားလေးသားမိတွေရတဲ့ဒီကာလမှာကျမ်းပါရင်နဲ့ပတ်သက်တဲ့အညာန်ကြိုက်တဲ့တိတိမှမှမကြုံနိုင်ပါဘူး။အခုဘေးဥပနဲ့အန္ဒီရတဲ့တိတိမှမှမကြုံနိုင်ပါဘူး။အခုဘာသာရေးနဲ့ပတ်သက်တဲ့နှမိတ်အဲ့နှမိတ်ကတော့သေမင်းကကြတဲ့သေမင်းဆိုတော့အသက်ပြစ်တာပေါ့။အသက်ပြစ်တာ။ဟိုမှာရက်ရွှေ့ပြီးတော့မှအသက်ပြန်လဲရာသီစဉ်ပြီးတော့မှအောင်းမြမှုရတတ်တယ်ပေါ့။ဟိုကအလူလုံမယ်လို့ကြီးပဲတဲ့မလုတ်ဖြစ်ဘူး။နည်းနည်းလေးရှင်ဆိုင်ရတတ်တယ်။ပထမအကြံစီပြတ်တယ်ပေါ့နော်။ဒုတိယအကြံစီမှာအသက်ပြန်ပြီးတော့ကြိုးသားအထုတ်တဲ့ ကျင်းတော့ကြံကြပြီတော့မှပြန်ပြီးတော့အောင်းမြင်ဖို့ရှိပါတယ်။ဒါကတော့အခြေအနေောင်းနေတဲ့ပတ်သက်တဲ့ကံကြမ္မာတော့ဒုလူလင်ထဲနမိကြတယ်။ဒုလူလင်ဆိုတာသူကကောင်းလေးအပုံးမော့ကြည့်ပြီးတော့အနာကတ်ကိုမျောလင်းတဲ့နမိဖြစ်တာပေါ့။အဲ့တော့ရေချေးအတွက်ကောင်းတယ်လို့သုံးပြချက်ချပြီးတော့အာစည်တင်တဲ့ပေါ့နော်။အဲ့တော့အခြေအနေပတ်သက်ရေချေးအတွက်ကောင်းတယ် အဲယာဒပ်ပန်တိတန်ခံပြက်တဲ့အခြေအနေမျိုးအိမ်ောင်းရည်မျိုးဖြစ်တတ်တယ်။ချစ်တုန်နဲ့လက်ထပ်ဖို့ယူရတဲ့ကိစ္စစိုက်သက်ကြောင်လန်းကိစ္စမင်္ဂလာကိစ္စတွေထူထူထောင်အောင်မြင်မှုရတတ်တဲ့ကံကြမ္မာဆိုတော့ဇာတာပရိသတ်တွေရဲ့အခြေရဲ့အိမ်ောင်းရေးနဲ့ပတ်သက်တဲ့ကံကြတာဆိုရင်ရေရှည်ပေါ့နော်ရေရှည်ကိုကောင်းတယ်လို့ပြော वा မှာဖြစ်ပါတယ်။ဒါဘာသာရေးတွေကတော့ရရွှေဆိုင်ပြီးတော့မှပြောင်းလဲစီစဉ်ပြီးတော့အောင်မြင်နိုင်ပါလိမ့်မယ်။ဈာမကြီးကတော့အထူးကောင်းပါတယ်။ငွေကြေးနဲ့ပတ်သက်ရင်တော့အထူးကောင်းပါတယ်။ နောက်လူမှုရေးကတော့နောက်ကျတော့ဓာတ်နဲ့အတွောခံရတဲ့နမိတ်ဖြစ်တဲ့အတွက်လူမှုရေးလေးတွေတော့အထူးသတိထားသင့်တဲ့အချိန်ကာလဖြစ်တယ်။မိသားစုဆွေမျိုးသားချင်းတွေနဲ့ပူလွယ်ပေါင်းဆက်ပြီးတော့လုပ်ငန်းအောင်မြင်နိုင်တယ်။အကျိုးတူအကျိုးအမြတ်တွေရနိုင်တယ်။မခေါ်တဲ့မသိတဲ့ညတ်တွေဆွေမျိုးသားချင်းတွေနဲ့ပြန်လဲပြီးတော့သိညတ်သွားတတ်ပါတယ်။အလောက်ကိစ္စကတော့လွန်စွာပြင်းထန်တဲ့စိန်မောလူမောဖြစ်တဲ့အချိန်ကာလဖြစ်တယ်။ဒါပေမဲ့အပြောင်းအလဲမဟုတ်ဖြစ်ပါဘူး။အဲဒီအလောက်ကိုပဲဆက်ပြီးတော့လောက်ကိုင်းရနိုင်မယ်အချိန်တွေမျိုးဖြစ်ပါတယ်နော်။အဲ့တော့ကြားလာတဲ့သားသမီးတွေရေကျွန်တော်တို့အကျိုးပေးတဲ့အရာမှာတော့အဝါရောင်နဲ့အနက်ရောင်နဲ့အကျိုးပေးပါတယ်။ အဲ့တော့အကြောင်းသင်ကိတာကြည့်တဲ့ကအနဲ့ရောင်လေးတွေအဝါရောင်လေးတွေဝက်သွားပါဆောင်းသွားပါ။နောက်တီထိုးတာလေးကံထမဲထိုးတာလေးဝါဒနာပါတဲ့ကြာသာပတိသားသမီးတွေအတွဲကံကောင်းတဲ့လေလက်ကီးနံပါတ်ကကြာတော့၃၅၅၃နောက်၅၃၃၅အဲ့ဒီနံပါတ်တွေပေါက်ရှားပြီးတော့ထိုးပါ။เนาะအဲ့ဒါ၄ရှားပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုပေါက်စီပေါ့နော်ပေါက်စီပေါက်စီသုံးလုံးကပ်လူပူတော့ပြီးတော့ဆူတောင်းပါ။အញ្ញမ်းခိုက်တွေပြေပြော့ပြီးတော့ကောင်းချိုးလို့ရဆန်းတာရရှိသွားသေးမှာဖြစ်ပါလေ။ကဲကြာသာပတိသားသမီးတွေအတွဲတုခကြေပွင့်တဲတော်နမိတ်ဖျားချောင်းပေးကြတာဖြစ်ပါလေနော်။ သောကြသားသမီးတွေရဲ့အင်တော်ရဲ့စီးပွားရေးလူမှုရေးတွေအတွဲအာယုံကျုပ်ပြီးတော့တဲတော့က5ချက်ချနေပါပြီနော်။ကဲပထမဆုံးသောကြသားသမီးတွေအတွဲကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်။သောကြသားသမီးတွေရဲ့နံပါတ်1ကအလုတ်ကိုင်းနေပတ်တဲ့ကံတာရာဖြစ်ပါတယ်။အလုတ်ကိုင်းနေပတ်တဲ့ကံတာရာအတွဲကြတဲ့တဲတော့နိမိတ်ကအဲဒုတ်ချောင်း၄ချောင်းဆိုတဲ့နိမိတ်ပါနော်။ဒုတ်ချောင်း၄ချောင်းဒီနိမိတ်ကမှဆိုရင်တော့ဒုတ်ချောင်း၄ချောင်းရှိတယ်ဒီမှာရောက်သားတယောက်နဲ့မိန်းမတယောက်နဲ့အတူလက်တွဲတယ်အောင်မြင်မှုပန်းတွေကို gain တာတဲ့အပေါ်မှာမုတ်ဦးလေးလို တံလွင်ကတ်တွေနဲ့မဟုတ်ဘူးလောက်တာလည်းနမိဖြစ်ပါတယ်ဒီနမိကနောက်မှာရဲတကြီးကိုလည်းကိုစားပြုတ်တယ်အဲ့တော့ဒီနမိကအင်မတန်ကောင်းတယ်ပူတွေပေါင်းဆက်ပြီးတော့အောင်မြင်မှုရနိုင်တယ်ကံကြမ္မာရှိပါရှိပါပဲဒါကြောင့်တာကျသားသမီးတွေကအလုပ်နဲ့ပတ်သက်ပြီးတော့ကံတာတာကောင်းတယ်အလုပ်ထဲမှာမိိတ်ွေကောင်းလို့ဆရာသမားကောင်းတွေကြုံမယ်အလုပ်ထဲမှာရှိတဲ့မိိတ်ွေတွေအပေါင်းအသင်းတွေဆရာသမားတွေရဲ့ကူညီပေးမှုပံ့ပိုးပေးမှုလုပ်ဖော်ကိုင်ဖက်တွေရဲ့ဝိုင်းဝန်းကူညီပံ့ပိုးပေးမှုကြောင့်တာကျသားသမီးတွေရဲ့အလုပ်ကိစ္စနဲ့ပတ်သက်ပြီးတော့လိုရာပန်းတိုင်ကိုရောက်ရှိမယ်ကံကြမ္မာမျိုးရှိပါတယ် မတွဲဖက်ပြီးတော့အတူလက်တွဲပြီးတော့အလုတ်တွေလောက်ရတယ်အဲ့တော့အလုတ်တွေတွေရှာနေတဲ့တောက်ကြောက်သသမီတွေဆိုရင်လွယ်လွယ်ကူကူရတတ်တယ်ကောင်းကောင်းမွန်မွန်ရတတ်တယ်အဆင်ပြေပြေရတတ်တဲ့အခြေအနေကလာဖြစ်ပါတယ်အဲ့တော့အလုတ်နဲ့ပတ်သက်ရင်စီးပွားရေးလုပ်ငန်းဆိုရင်လည်းမိသားစုစီးပွားရေးလုပ်ငန်းလုပ်နေတဲ့တောက်ကြောက်သသမီတွေဆိုရင်လည်းအောင်မြင်မှုကိုတေတပေါက်ှှမ်းပြီးတော့မြင်နေရာလောက်တဲ့အခြေအနေတွေကံတရာကောင်းပါနမိတ်ကမိသားစုနဲ့ပတ်သက်တဲ့ကံကြမ္မာရတဲ့ကဘာလုံးကိုခိုင်းထားတဲ့နမိတ်ဆိုတော့အင်မတန်ကောင်းတယ်ကဘာလုံးကပြည်ပထီးကြီးတဲ့နိုင်ငံသားကြီးတွေနဲ့ပတ်သက်ပြီးတော့ဆက်သွဲချိတ်ဆက်ပြီးတော့နမိတ်ဖြစ်ပါတယ်ဒါကြောင့် မိသားစုတွေပေါ့နော်နိုင်ငံသားကိုထွက်နေတဲ့မိသားစုတွေ၊ကွဲကွာနေတဲ့မိသားစုတွေအဆက်အသွယ်ပြတ်နေတယ်မိသားစုတွေနဲ့ထူးထူးခြားခြားတောက်ကြသားသမီးတွေကအဆက်အသွယ်ပြန်လေပြီးရရှိတတ်ပါတယ်ဟောကိုယ့်ရဲ့ဆွေမျိုးသားချင်းရှိတဲ့ဒီပတ်ကိုကိုကိုယ်တိုင်ရော live ပေါ်အကျိုးစားနေတဲ့မိသားတွေအောင်မြင်မှုရတတ်ပါတယ်အဲဆွေမျိုးသားချင်းတွေကိုကိုကြီးနိုင်နာလို့ထောက်ပန်နိုင်နာလို့အဆက်အသွယ်ကောင်းနေရတာရဲကြုံရပြီးတော့မိသားစုတို့ဆွေမျိုးသားချင်းတွေနဲ့ဆက်ဆံရေးလည်းအဆင်ပြေနိုင်ပါတယ်နော် ဒါတော့လူမှုရေးပေါ့လူမှုရေးကြတော့ကွင်းသွားပယင်းမနမိတ်ပယင်းမနမိတ်ဆိုခွတ်ပယင်းမပေါ့နော်မော်ခွတ်ကိုကင်ထားတော့ပယင်းမတူရဲ့တင်ဂိဒနမိတ်ဖြစ်တယ်အေဂျန်ကျင်းတွေကိုကိုစားပြူတယ်အတိုက်ခိုက်ကင်းချင်းတွေကိုကိုစားပြူတယ်အဲ့တော့တောက်ကြသားသမီးတွေအတွက်အတိုက်ခိုက်တယ်မရှိပါဘူးကိုကိုတိုက်ခိုက်နေတဲ့လူတွေချင်းတော့မှအိုက်တိုက်ခိုက်နေတဲ့လူတွေကကိုကိုပြန်ပြီးတော့အဆင်ပြေလာတာလိုပြန်ပြီးတော့ချက်ခင်လာတာလိုပြန်ပြီးတော့ကျင်လာတာတွေရနိုင်တဲ့ကံကြမ္မာမျိုးရှိပါလေလူမှုရေးကံတာတာကောင်းတယ်လူချစ်လူခင်များတယ်ထူးခြားတဲ့တစ်ခုအနေနဲ့ကိုရဲ့တငယ်ချင်းကိုဝင်ဆောင်တဲ့ကိုကိုကနေပြီးတော့စေးုံစေးကန်းတွေလိုက်ပါပို့ဆောင်ပေးရတာမျိုးတွေကိုတောက်ကြသားသမီးတွေကြုံရတတ်ပါ သာသမိတွေထဲမှာကိုယ်တိုင်ငယ်ချင်းမိတ်ဆွေကလေးပြီးွားဖို့ကိစ္စလိုသာသမိနဲ့ပတ်သက်တဲ့ကိစ္စတွေကိုယ်ဝဆေးရုံအချိန်ကိုလိုက်ပါပြီးတော့တူညီပို့ဆောင်ပေးရလားမျိုးတွေကြောင့်ပါလိမ့်။ဟာငွေချင်းနဲ့ပတ်သက်တဲ့ကံကြမ္မာတဲ့ဒါစတာတဲ့ Stars are doing in Janamai ကြတာပေါ့နော်။လူဝင်ကြတဲ့သမိတ်ကထွန်လင်းခြင်းတို့တောက်ပါခြင်းတို့အစဉ်ပြေခြင်းတို့အောင်မြင်ခြင်းတို့လည်းနှမိတ်ပါ။ တွွေနေတဲ့ရနမိကအင်တန်ကောင်းပါလာ။ဒါကြောင့်တောက်ကြသားသမီးတွေရဲ့ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတာအင်တန်ကောင်းပါလာတယ်။ကိုရှာပွင့်နေတဲ့ငွေကြီးတွေလွယ်လွယ်ကူကူရရှိတော်မျိုးတွေဂျုံဝတ်တတ်တယ်။ငွေကြီးဝအကြောင်းပြပြီးတော့လမ်းပြောင်းနေတာတွေပြန်ပြီးတော့လမ်းပေါ်လာတာမျိုးတွေဖြစ်တတ်ပါလား။ငွေချင်းနဲ့ပတ်တဲ့စိတ်ချမ်းသာတာတတ်တယ်။နောက်ကိုယ့်ရဲ့စီးပွားရေးလုပ်ငန်းတွေအောင်မြင်မဲ့စီးပွားရေးလုပ်ငန်းတွေကိုကိုကိုယ်တိုင်ကယင်းဒီမြုံနယ်ငွေထဲ့ဝင်ရတတ်တဲ့အချိန်အခါဖြစ်ပေါ်လာတယ်။တခါတော့သတိထားပါဗျာ။တို့ကယင်းတွေကိုတုံတုံနေတဲ့နမိဖြစ်တဲ့အတွက်တောက်ကြသားသမီးတွေဟာဒီကာလမှာငွေကုန်ကြရလေးတွေများတတ်ပါလား။ကျမ်းစာရင်းနဲ့ပတ်တဲ့ရင်တလာပါတဲ့ချစ်သူနှုတ်ပြဆိုတာအားတအားကောင်းလာ နော်တောက်ကြသားသမီးတွေအကြမ်းမာရေးနဲ့ပတ်သက်ရင်ကံတရာကောင်းတယ်။အញ្ញံကိုက်တိတိမမရှိပါဘူး။ဘာသာရေးနဲ့ပတ်သက်ပြီးတော့စင်ပြန်ထောင်မြောက်တယ်။စင်ပြန်ထောင်မြောက်ဆိုတာတရားအနေနဲ့ပြန်ရှင်းတဲ့နမိတ်ပေါ့နော်။ကိုွဲကွန်နေတဲ့ကိုယ့်ရဲ့ဆရာတော်ရင်းနဲ့ပြန်လဲပြီးတော့စုံတွေ့ရတတ်တယ်။ပြတ်သွားတဲ့အလှူလေးပြန်လုဖြစ်တတ်တယ်။ပြတ်သွားတဲ့အတိတ်တန်လေးပြန်ပြီးတော့ဝင်ရတတ်တယ်။ဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေထူးထူးခြားခြားအောင်မြင်ထိုင်တဲ့ကံကြမ္မာမျိုးရှိပါတယ်။ဒါတော့တောက်ကြသားသမီးတွေအခြေရင်တော်ရင်းနဲ့ပတ်သက်တဲ့ကံကြမ္မာတဲ့။ကွာဓားချောက်လဲဆိုတဲ့နမိတ်ကြတယ်၊ဒုက္ခတဲ့နမိတ်ကြတယ်။အဲ့တော့အခြေရင်တော်ရင်းတွေဒုက္ခရောက်တတ်တယ်ပေါ့နော်။ အခြေရေးအိမ်တော်ရေးတွေဒုက္ခရောက်တတ်တယ်။အခြေရေးနဲ့ပတ်သက်ပြီးတော့စိတ်မောလူမပြရတတ်တယ်။အိမ်တော်ရေးနဲ့ပတ်သက်ပြီးတော့စိတ်မောလူမပြရတတ်တယ်။သူများကိစ္စဟုတ်တဲ့သူတစ်ပါးတို့ရဲ့ကိစ္စကိုလိုက်ပါကူညီဆောင်ရွက်ရင်းနဲ့ကိုယ့်ရဲ့အခြေရေးတို့ကိုယ့်ရဲ့အိမ်တော်ရေးတို့အဆင်မပြေဖြစ်သွားတတ်တယ်ပေါ့နော်။သူများကြောင်ပေါ့ပြောချင်တာသူများကြောင်။သူများကိုကလိုက်လုပ်ပေးလို့ကိုယ့်အခြေရေးလေးအဆင်မပြေဖြစ်တတ်တယ်။သူများကိုလိုက်ပါလုပ်ပေးရင်လည်းကိုယ့်ရဲ့အိမ်တော်ရေးမှာအထင်ပြေလွဲမှားခြင်းတွေကြုံရတတ်တယ်။မကောင်းတဲ့ကိစ္စကြောင့်အဆင်မပြေတာမဟုတ်ဘူး။ကောင်းတဲ့ကိစ္စကောင်းတာကိုလိုက်လုပ်ပေးလို့အဆင်ပြေမပြေဖြစ်တတ်တာပေါ့နော်။အဲ့တော့လူမှုရေးနဲ့အခြေရေးအိမ်တော်ရေးနဲ့အရာလေး ထံကြည့်ကြည်အောင်ခဲ့မှာဆိုရင်ပို့ပြီးတော့အစဉ်ပြင်နိုင်ပါတယ်အဲ့တော့ဘာသာရင်းတဲ့ပတ်သက်တာကတော့မြင်တဲ့တိုင်းပဲစင်ပြန်ထားမြောက်ဆိုတော့ကောင်းတာပေါ့နော်ဒါချမ်းမကြီးလည်းအစိုးအညာခိုက်တွေတောက်ကြသားတမီးတွေမှာကြည်တီမာမရှိပါဘူးငွေချင်းတဲ့ပတ်သက်တဲ့ကံတာတော့အထူးပင်ကောင်းပါတယ်နော်လူမူရဲလည်းကောင်းတယ်တောက်ကြသားတမီးတွေမှာလူမူရဲဆိုတော့လုချစ်လုခင်များမဲ့အချိန်ပေါင်းစင်းစဆိုင်တွေအစဉ်ပြင်မဲ့အချိန်เนาะသူမြို့သားချင်းတွေနဲ့အဆက်အသွယ်ရပြီးတော့ အလောက်ကိုင်းတွေလည်းအောင်မြင်နိုင်တဲ့ကံကြမ္မာမျိုးရှိပါတယ်။အဲတော့တောက်ကြသားသမီးတွေရဲ့ကံတရားတွေအကောင်းများလေလို့ပြတ်မှတ်ပါမယ်။အခုတောက်ကြသားသမီးတွေအတွက်အချိုးပေးတဲ့အရောင်အနီရောင်အပြာရောင်ချိုးပေးပါမယ်။အနီရောင်နဲ့အပြာရောင်နဲ့အချိုးပေးပါရယ်။တောက်ကြသားသမီးတွေအတွက်အချိုးပေးပြီးတော့ကံကောင်းတဲ့လေ lucky ကောင်းတဲ့လေနံပါတ်ကတော့86 63 64 06စတဲ့နံပါတ်တွေပေါအောင်ရှာပြီးတော့ထိုးပါ။နောက်သာပြချင်းကိုတော့မြတ်ကြီးတို့အုံဒီစိတ်9စိတ်ကတ်လူပူတော်ပြီးတော့ဆွတောင်းပါ။အညာကိုက်တွေပြေပြော့ပြီးတော့ကောင်းကြိုးလူရဆန်တာရရှိသွားစီမှာဖြစ်ပါရယ်။ကဲစနေသားသမီးတွေအတွက်ကျွန်တော်တို့တဲတော့နမိတ်ဖတ် जा ပေးဖို့တွဲတဲတော့ချိုးပါရ တယ်ရောစနေသားသမီးတွေដែរအာယုံကြည့်ပြီးတော့တဲရော့က5ချတ်ချပါပြီเนาะအဲ့တော့ပထမဆုံးစနေသားသမီးတွေအတွက်အလုံနဲ့ပတ်သက်တဲ့ကံကြမ္မာတွေအလုံနဲ့ပတ်သက်တဲ့ကံတာရာကຈະတော့ဗားကြလဲဆိုတော့ဒုတ်ချောင်း10ချောင်းဆိုတဲ့နမိတ်ကြပါလေเนาะအဲ့တော့စနေသားသမီးတွေရဲ့အလုံနဲ့ပတ်သက်တဲ့ကံတာရာမှာဆိုရင်လေဒီဒုတ်ချောင်း10ချောင်းဆိုတဲ့နမိတ်ဒီနမိတ်ကຈະတော့မနိုင်ဝင်ထန်းရတဲ့နမိတ်ပရောစနေသားသမီးတွေကဒီကာလမှာအလုံနဲ့ပတ်သက်ပြီးရောလွန်စွာပင်မန်းတတ်တယ်အလုံမှာပင်မန်းတတ်တယ်ပေါ့เนาะတာဝင်ဝိတရားတွေများပြားတတ်တယ်အလုံကထွက်ကျင်တာလောက်မှာထွက်ခွေမရတာမျိုးတွေဖြစ်တတ်တယ် အဲ့တော့ကင်မရာမှာပင်မန်းတဲ့အလုတ်ကိုပဲကိုကညံ့ညံ့နှုနှုနဲ့ဆက်ပြီးတော့ကင်မရာမှာကြိုးစားပန်းစားနဲ့လုံနေမိတတ်တဲ့အချိန်အခါဖြစ်ပါတယ်။အဲ့တော့အလုတ်ကိစ္စနဲ့ပတ်သက်ပြီးမကောင်းဘူးလို့လည်းမပြောချင်ပါဘူး။ကောင်းတယ်လို့လည်းမပြောချင်ဘူး။ဒါပေမဲ့လွန်စွာပင်မန်းတက်တဲ့အချိန်အခါဖြစ်ပါတယ်။လက်တီလောက်ကပင်မန်းလို့အလုတ်ကထွက်ချင်ပေမဲ့လည်းအလုတ်ကမထွက်ဖြစ်ပါဘူး။မထွက်ဖြစ်ပါနဲ့အဲ့ဒီလုံမှာပဲဆက်ပြီးတော့လုံရတတ်ပါတယ်။ဒါပေမဲ့သူ့ရဲ့မိကရိုဖုန်းကတော့မလှမ်းမကမ်းပါဘန်းတိုင်းပေါ်တော့ကိုသွားမဲ့နေရာကိုသွားမဲ့ဒေတာကိုသွားမဲ့ဘန်းတိုင်းကိုတော့မြင်မြင်ရတတ်တဲ့လုံပြောရမှာပေါ့။အဲ့တော့အလုတ်ကပင်မန်းမယ်။အောင်မြင်မှုရ နော်အလူတွေကိုယ်ကလောက်ပါကံပဲ2ရောက်စားလို့3ရောက်စားလို့အဲ့တာဝင်တွေကိုကိုကခွဲပြီးတော့ထန်းဆောင်ရတတဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ် now စနေသားသမီးတွေရယ်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နိမိတ်ကကြတော့ ng လုံးသားကိုဓာတ်ဆိုင်တဲ့နိမိတ်ပေါ့နော် ng လုံးသားကိုဓာတ်ဆိုင်တယ်ဆိုတော့ဝမ်းနဲ့နေရာကောင်းခြင်းပူဆွေးနေရာကောင်းခြင်းကိုညွန်ပြအဲ့တော့စနေသားသမီးတွေဟာမိသားစုလိုဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့စိတ်မောလူမဖြစ်ရတတ်တယ်ဆွေမျိုးသားချင်းကိုအကြောင်းပြုပြီးတော့စိတ်ညစ်ရတတ်တယ်ကိုယ်နဲ့အရန်ခင်နဲ့အရန်ရင်းနှီးတဲ့ဆွေမျိုးသားချင်းနဲ့ယုံကြည်ရမကောနိုင်မပြောနိုင်ဖြစ်သွားတတ်တဲ့အချိန်ကာလဖြစ်ပါတယ်တတ်နိုင်တော့ဆွေမျိုးသားချင်းနဲ့မှန်မှန်မဲနေတဲ့နယ်လို့ပြောခြင်းပါအဲဒီយ៉ាងကြီးလည်းမရောနဲ့အဲဒီយ៉ាងကြီးလည်းဟိုမကွာနဲ့ပေါ့နော်ပုံမှန်လေးပဲဆက်ဆံပြီးတော့နေထိုင်သင့်ပါတယ် လူမှုရေးရဆနေသားသမီးတွေလူမှုရေးနဲ့ပတ်သက်တယ်နော်ဓာတ်ကိုလဲနှမိတ်ပါဓာတ်ကိုလဲနှမိတ်သောနည်းနည်းလေးစိတ်ငြိအာတတ်တယ်စိတ်မကောင်းဖြစ်ရတတ်တယ်အဲ့တော့ဆွေမျိုးသားချင်းတွေဘူမင်းရလာလို့ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့စိတ်ငြိအာလာလို့ဟော sorry လူမှုရေးနဲ့ပတ်သက်ပြီးတော့စိတ်ငြိအာလာမျိုးလေးကြုံတတ်ပါတယ်ဒါကြောင့်မလို့ပတ်ဆံချိတာငှားတာအာမခံတာလေအထူးတရီတာပြီးတော့ရှောင်တင်တင်ပါလေသူများကိုလိုက်လုပေးတာလေလိုက်ပြီးတော့ကြောပေးတာလေသို့ပေးတာလေကြောင့်ကိုယ်မှဒုက္ခရောက်တတ်ပါတယ်ကိုကကိုဒုက္ခကငကောဒုက္ခကြီးတယ်အပိုဒုက္ခကြီးတယ်ဒီဒုက္ခကတော့အပိုဒုက္ခကိုကမနေနိုင်မတိုင်းနိုင်သူများကိုတော့လိုက်လ ကိစ္စလေးလူငွေရတဲ့ပတ်သက်တဲ့အရှုပ်အထင်းတွေလုံးဝမလုပ်တင်ပါဘူးเนาะ။နောက်စနေသားသမီးတွေရဲ့ငွေချင်းနဲ့ပတ်သက်တဲ့ကံကြမ္မာရတဲ့ဒုက္ခဆောင်နမိ့ချတယ်။ဒုက္ခဆောင်ဆိုတာကအင်မတန်ကောင်းတဲ့နမိ့ဖြစ်ပါလေ။တင်တိုင်းထဲကနေလက်တစ်ဖက်ကနေပြီးတော့ဒုက္ခဆောင်ပေါ်ပေါက်လာတဲ့နမိ့ပါ။ဒါကြောင့်ဒီနမိ့ဒီငွေချင်းနဲ့ပတ်သက်ပြီးတော့စနေသားသမီးတွေကပြန်သွားတာကောင်းတယ်။အစ်စ်အစ်စ်တွေပေါ်ပေါက်တတ်တယ်ပေါ့နော်။အစ်စ်အစ်စ်တွေပေါ်ပေါက်တတ်တယ်။ဆိုလိုတာကတော့လက်ရှိခုမှငွေဝင်လမ်းကြောင်းတွေအပြင်နောက်ထပ်အစ်စ် ငွေဝင်းမဲ့လမ်းကြောင်းအတိတ်တွေပေါ်ပေါက်လာတဲ့အချိန်ကလာဖြစ်တယ်။ငွေကြီးရောအကြောင်းပြပြီးတော့စိတ်ချမ်းသာရတယ်လေ။ငွေကြီးနဲ့ပဲတက်ပြီးတော့အခုကြီးလိုနေတယ်ဆိုရင်ဟိုတင်ကြတဲ့ကနေရုပ်တရက်ထွက်လာတဲ့ဒုံချောင်းလိုပဲတဲ့။ရုပ်တရက်ကုမကံအားလျော်စွာနဲ့အဆင်ပြေသွားနိုင်တဲ့ငွေကြီးကံကြမ္မာမျိုးရှိပါတယ်။အဲငွေကြီးနဲ့ပဲဘတ်တယ်ရင်ကံတရာကောင်းတယ် ແລະງ uei ວິນລ້ານຈောင်းໄດ້ແຕ່ພຽງຫຼັງຈາກງ uei ຈင်းນະປະຕິເບີພີດກັນກ້ອງໃສເມອອຄວນຢေးກ້ອງໄດ້ບໍປောက်ຫຼາໄດ້ອະໃສກາລາမျိုးຜິດໄປຈະມາຍີນະປະຕິເດນໍປົ້ງນີ້ນະໄມ້ຈາກໄດ້ພົ້ງນີ້ນະໄມ້ສູ່ວ່າອິມນັນກ້ອງໄດ້ເອົາລະສະເນດາທະມີດີໄດ້ຈ້າມມາຍີສູ່ຫຍັງດອງດອງໝີໄດ້ເລີຍບໍດອກໂລຍຍາຈະມາຍີຍ້ານໄດ້ສະເນດາທະມີດີສູ່ຫຍັງຈ້າມໄມ້ດີປ່ຽນກ້ອງຫຼາເມຈ້າມ ဘာလာရင်ပတ်တဲ့တဲ့ကံကြမ္မာကြတော့ဒါ nga လဲဆိုတဲ့နမိတ်ကြလာပါတော့ဒါ nga လဲဆိုတာယံနမိတ်ပေါ့အဲ့တော့ကိုယ့်ရဲ့ဘာသာရေးဥစ္စာအကြောင်းဘာသာရေးထုတ်နေတဲ့ဒီမှာယံပေါ်တတ်တယ်ပေါ့ဟိုအလှကိစ္စတွေစီတင်နေတဲ့ယံပေါ်တတ်တယ်ယံကိစ္စကိုအကြောင်းပြုပြီးတော့ယံပေါ်တဲ့အတွေ့ဘာသာရေးနဲ့ပတ်သက်တဲ့ကိစ္စအတိတ်ကိစ္စတွေဒီမှာအနှောက်အယှက်လေးတွေဖြစ်တတ်တာကိုအထုသတိထားသင့်ပါတယ်ဒါတော့အခြေရဲ့အိမ်တော်ကြီးနဲ့ပတ်သက်တဲ့ကံကြမ္မာကြစနေသားသမီးတွေရဲ့အခြေအိမ်တော်ကြီးကကြတော့ကြဲပွင့်ကိုပွင့်တယ်ကြဲပွင့်ကိုပွင့်ဆိုတော့အိမ်ပြန်ကောင်းပါတော်တော်ကြီးကောင်းတယ်ကြဲပွင့်ဆိုတော့အောင်းငင်းခြင်း ဒါရမှာလဲငံကလေးစီတဲ့ငံကလေးကိုငင်းကြမ်းကြီးလိုလဲတင်သားတယ်ရက်ဝေးနဲ့ပတ်သက်တယ်လို့လဲတင်သားတယ်အဲ့တော့စနေသားသမီးတွေထဲမှာရက်ဝေးကိုရောက်နေတဲ့အိမ်တော်ဘက်တွေရှိတဲ့စနေသားသမီးတွေဆိုရင်တရင်ကောင်းကြရတတ်တယ်နောက်ကကိုယ့်အနေနဲ့ကိုယ့်ရဲ့အိမ်တော်ဘက်ကရက်ဝေးခရီးသွားဖို့စီစဉ်နေတဲ့စနေသားသမီးတွေဆိုရင်ရက်ဝေးခရီးအောင်မြင်မှုရတတ်တယ်ပေါ့နော် ရဝင်းတဲ့ပတ်သက်တဲ့ကိစ္စလေးအောင်မြင်မှုရတတ်တယ်။နောက်တော့အဝေးကိုကနေပြီးတော့တရင်ကောင်းစောင့်နေတယ်။အခြေအိမ်အောင်ရေးစီတယ်၊ကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်အောင်ဘက်တည်းရဲ့တရင်ကောင်းကိုကြားရတတ်တဲ့အချိန်အခါဖြစ်ပါမယ်။နောက်တော့ကိုယ့်ချစ်သူကိုယ့်အိမ်အောင်ဘက်ကလုပ်ငန်းဆောင်တာတွေအောင်မြင်မှုရရတဲ့အတွက်ကို့မှာဝမ်းသာအားရပြောခြင်းရတတ်တဲ့အချိန်အခါဖြစ်ပါမယ်။ဒါမှမဟုတ်စနေသားသမီးတွေအခြေအိမ်အောင်ရေးရတော့ယုံတန်ကံသားတာကောင်းတယ်။ရဝင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတူတူကြကြစိတ်ချမ်းသာပျော်ရွှင်အောင်မြင်မှုရနိုင်တဲ့ကံကြမ္မာမျိုးရှိပါတယ်။နောက်ဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေဆောင်ရွက်နေတဲ့အချိန်မှာရံပေါ်တတ်ပါတယ်။အထူးကိလို့စိုက်ပြီးတော့ဆောင်ရွက်တင်ပါလေ။ ဖေးဥပနဲ့အန်ရလေကြည်တိမမမကြုံနိုင်ပါဘူးဒီကာလမှကောင်းပါငါးကြီးကတော့အထူးအပင်ကောင်းပါတယ်နော်ငွေကြီးနဲ့ပတ်သက်ရင်ဒုချောင်းနှမိတ်ဖြစ်တဲ့အတွက်အယံကောင်းတယ်တတော်ကြီးကောင်းတယ်အဲ့တော့လက်ရှိဝင်ငွေလမ်းကြောင်းအပြင်နောက်ထပ်ဝင်ငွေလမ်းကြောင်းတွေထပ်ပေါ်ပေါက်တတ်ပါတယ်လူမှုရေးကတော့မြင်တဲ့အတိုင်းပဲသူများကိစ္စကိုလိုက်ပြီးတော့ဂူကြီးဆောင်ရွက်ရင်းနဲ့ကို့မှာဒုက္ခဖြစ်တတ်ပါတယ်နော်ဒါကတော့ဆွေမျိုးသားချင်း ወ ကြောင့်ပြပြီးတော့အနှင်းငယ်စိတ်ညစ်ရတတ်ပါတယ် အလုံးမှာတာဝင်ဝိတရားတွေများပြားတတ်တဲ့အချိန်အခါဖြစ်ပါတယ်ဒါလားစနေသားသမီးတွေအတွက်ကြုံတွေ့ရမယ့်ကံကြမ္မာဆိုးကောင်းများတွက်ဒုက္ခကြေဝင်တဲတော်နမိတ်ဖတ် जा ပေးကြတာဖြစ်ပါတယ်စနေသားသမီးတွေအတွက်အကျိုးပေးတဲ့အရာကတော့အနီရောင်ရဲ့ညိုရောင်ရဲ့အကျိုးပေးပါလိမ့်မယ်အနီရောင်လေးတွေညိုရောင်လေးတွေဝတ်ပါဆောင်းမောင်းထီထိုးတာတွေကံတမ်းတွေထိုးတာတွေဝါဒနာပါတဲ့ကျွန်တော်ရဲ့မေဆွေလေး3663 1204ဒီစာရဲနံပါတ်ဒီပေါင်းရှာပြီးတော့ထိုးပါရပ်တော်ပြခြင်းကိုရောများကြီးကိုစီတမင်းကတ်လူပူတော်ပြီးတော့ဆူတောင်းပါအញ្ញံကြိုက်တွေပြေပြော့ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိတော်စေပါဖြစ်ပါတယ်ကဲဒါစနေသားသမီးတွေအတွက်တ နာရနာနာယနာယသနာဟာသနဖုရပါရမနောဓာရုရာတံလောကနိသရမနအာဝိတာပစီယိနာပိစေယောယာဥပါတိယမနောဓာရုစာမနောဝညာဓာရုစာဝိဒ္ဓရိအာရုဝမနောဓာရုရာစာမနောဝညာဓာရုရာစာတံလောကနိသရမနအာဝိတာပစီယိနာပိစေယောပိစိယာနေတိရောနေတိတော ရှင်မယာအားလုံးပဲကျေးဇူးတင်ပါတယ်